မင်္ဂလာပါဒီနေ့ကဒါဇန်နဝါရီလ7ရက်ကျွန်တော်မနေ့ပိုင်းလိုက်ရှိုးလေးစားပါပြီအားလုံးမင်္ဂလာပါအားလုံးမင်္ဂလာပါအနည်းကကျွန်တော်ပြောထားတဲ့အတိုင်88မတိုင်ခင်တက္ကသိုလ်ဘဝလေးတွေကိုစပြောနေပါပြီတော့80 81 82 83 84 85ဒီတုန်းကအနိဋ္ဌာကကျွန်တော်ဒီတလပေါ့နော်အားလုံးပြည်သူတွေဟာဘာတော်လိုင်းစိတ်ထဲမှာလည်းမရှိပါဘူးကျွန်တော်ဘာဝင်ကိုဘွားနဲ့ပဲကိုစဉ်းစားနေကြတာအုပ်ချုပ်သူအစိုးရဆိုတာလေသူကသူလုပ်နေတယ်မကြိုက်ဘူးတလောက်ပဲရှိတယ်ကျွန်တော်ကိုဘွားကိုပြည်လဲဖို့ပဲလှူဆောင်နေကြတာပါဒါပေမဲ့သမိုင်းကြောင်းကိုပြန်လည်လာတဲ့အခါမှာတော့အဲ့ဒီချိန်မှာလေမဲဆက်ဒေသတွေမှာတိုင်းသားလက်နက်ကိုင်တွေဖြစ်နေတယ်ဒါပေမဲ့ဖက်ဒရယ်ကြောင့်ဖြစ်နေတယ်ဆိုတာလည်းသိတယ်အရာကကိုယ်နဲ့မဆိုင်သလိုပဲနိုင်ငံတော်မှာအုပ်ချုပ်နေတဲ့အစိုးရနဲ့သူတို့နဲ့ဖြစ်နေတဲ့ပြဿနာလောက်ပဲအပေါ်ယံပပလေးပဲတည်တယ်ပြီးတော့အိနေဇက်ဒေသကိုကုန်ကူးနေတဲ့လူတွေရဲ့ပြန်ပြောစကားများရတယ်အိဒေသကိုသွားရင်အိဒီခေတ်ကတော့အနေရောင်နေမြေပေါ့အညိုရောင်နေမြေပေါ့မငြိမ်းချမ်းဘူးပေါ့အဲ့တော့သွားလာတာသတိထားရတယ်ပေါ့ဒီလောက်ပဲတည်တယ်တကာအဲ့ဒီအချိန်မှာလေအဲ့ဒီတိုင်းသားလက်နက်ကိုင်တွေကပြည်မအထီလာရောက်တိုက်ခိုက်မယ်ဆိုတဲ့အသံလေးမကြားပါဘူးသူတို့ဒေသတွေမှာပဲသူတို့အနိုင်နိုင်ရက်တီဖို့ပဲသွားနေတယ်စူးစမ်းနေရတဲ့အဆင်ပဲရှိနေတာပါအဲ့တော့ကျွန်တော်တို့မျိုးတွေမှနေတဲ့လူတွေအားလုံးကဘာမှကိုမသိပါဘူး။အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ဘဝတွေနဲ့ပဲဘယ်လိုစာမွေးအောင်လုပ်ရမလဲ။ဒီဘဝရှိဘာလို့ကောင်းမလဲ။အဲ့ဒီချိန်မှာကျွန်တော်တို့အများဆုံးစဉ်းစားကြတဲ့အတွေ့အကြုံဟာပြည်တွင်းမှာအစိုးရလုပ်လို့လုပ်မလား။ကိုယ်ပိုင်စီးပွားရေးလုပ်မလား။နိုင်ငံရထောက်မလား။ရန်ကုန်လိုအနေထားကအဲ့ဒီရက်ပိုင်းမှာဆိုရှယ်လစ်စီပွားရေးစနစ်တာပြောတယ်ရွှေဆိုင်တွေဘာတွေကိုပြန်ပေါ်လာတယ်တခြားလုပ်ငန်းလေးတွေစတင်ပေါ်ပေါက်လာပြီအဲ့ဒီရန်ကုန်မြို့တော်စီမင်းသားရာနေမြို့တော်ဝန်ဆောင်ရာတစ်ဆင့်သူတို့ဒီအင်အားတွေစောက်တာတွေကိုပါမစ်တွေစာချပေးလာပြီအဲ့တော့အဲ့ဒီထဲမှာဒီနှစ်ထပ်ခွဲတိုက်တွေစာဆောက်တဲ့အနေထားတွေစာဖြစ်လာပြီအဆောက်အဦတွေစာဆောက်တာပေါ့အဲ့မှာလုပ်ငန်းရှိသေးသေးလေးတွေစာပေါ်လာပြီအမအစဉ်ပြေတဲ့လူတွေကအစဉ်ပြေစားပြူလာပြီအဲ့တော့အခုခေတ်လိုမူရီစေဝါအမြောက်များရောင်းဝယ်တာလည်းမရှိပါဘူးမူရီစေဝါကိုလည်းအကြီးကျယ်နှိမ်နှင်းတဲ့ခေတ်ကပိုင်းနိုင်တယ်ကိုလည်းအကြီးကျယ်နှိမ်နှင်းတဲ့ခေတ်ပါပြီးတော့ဒီမျိုးတော်စီပင်ကနေတစင်ဂလုံးဂလုံးတပ်ဖွဲ့တွေဖမ်းပြီးတော့လမ်းပီးစည်းတဲ့တွေဖမ်းတဲ့ခေလူတွေမြေလူကူးမြေကအားကကူးရင်ကားပေါ်ဆွဲတင်ပြီးတော့ဖမ်းတဲ့ခေပါအဲ့တော့ဂလုံးတွေခေစားတဲ့ခေပေါ့အဲ့တော့ဂျေသူအများစုကျွန်တော်တွေမိပါတွေအပါဝင်အများစုကအစိုးရအလုပ်လုပ်တဲ့လူကအကွင်ကောင်းတဲ့လူကထော်ကြတယ်အလုံးအကြရပေါ့အဲ့တော့အစိုးရဝန်ထမ်းကြီးတွေရဲ့ဌာနကောင်းတွေသာသမီတွေအလုံးဒီပတ်စံအစီအပြေကြတယ်အဲ့ဒါလေကိုပေါင်းတဲ့တငယ်ချင်းတွေထဲမှာအဲ့လိုသူတို့ရဲ့အဲ့လိုမျိုးသာသမီတွေကိုတငယ်ချင်းတွေမှာပါလာရင်သူတို့ရဲ့အစီအပြေနေတာကိုတွေ့ရတယ်အဲ့တော့ဟုတ်ပါတယ်ဒီနေ့ကကိနေတကူနေပါဒီနေ့ကိတိုင်းသားတွေအလုံး
ပျော်ရွှင်တဲ့အနှစ်တစ်ခုတစ်ခုဖြစ်ပါစေ။ဒါကျွန်တော်တို့အမျိုးတွေရဲ့နှစ်တစ်ခုပါ။ကျွန်တော်တို့ရဲ့နှစ်တစ်ခုပါပဲ။အဲ့တော့အဲ့ဒီချိန်မှာတော့ခင်ကလည်းဒီတပ်မတော်တမရနိုင်ငံပုံစံနဲ့တမရတွေဝန်ကြီးတွေဖွဲ့ထားပါတယ်။သူတို့မှလည်းအစိုးရရှိပါတယ်။ကျွန်တော်ဒီလောက်ကတော့အဲ့ဒီချိန်ကအကင်းပြင်းနေတဲ့တမရဟာဘူးကြုံရပါကျွန်တော်တွေကတော့ဝန်ကြီးဌာနမျိုးစုံရှိတယ်တပ်တူတွေဝန်ကြီးဌာနတစ်တော်ဝန်ကြီးဌာနအဲဒီဝန်ကြီးဌာနတွေမျိုးစုံနဲ့အကင်းရဖွဲ့စည်းထားတာပါအဲ့တော့အဲ့ဒီချိန်မှာ money blow မရှိနေတဲ့ပုံပဲဒါကျွန်တော်နောက်မှပြန်သိရတာပေါ့နော်68မှာတိုင်နေဘူးပြီးတော့အခုလက်ရှိအကင်းတွေရှိနေတဲ့နေရာမှာပဲအခုအဲ့ဒီတွေကရှိနေတာပါပဲအဲ့တော့ဒါကင်းတော်လိုက်တမိုင်းရတော့ကင်းလူမျိုးတွေကပို့ပြီးသိမှာပေါ့အဲ့မဲ့ကျွန်တော်တို့ပြည်မမှာရှိတဲ့ကျွန်တော်တို့လူနိုင်ငံသားတွေကဘာမှမသိပါဘူး။စိတ်လည်းမဝင်စားသလိုဘယ်သူမှလည်းလာမပြောသလိုဒါတွေကချစ်နေပဲဖြစ်တဲ့ကိစ္စပါ။ဟိုကရင်လူမျိုးတွေကတော့ဒီကရင်လူမျိုးတွေကတော့သူတို့ကရင်ကိုထောက်ခံပြီးမဲ့လေမြို့ပေါ်မှာသူတို့ကိုလည်းခွဲခြားဆက်ဆံနှိမ်ချမှုတွေနဲ့လှုပ်ထားတဲ့အနေထားပါ။အဲ့တော့အဓိကဘာကိုဆိုလို့ကျင်တာလဲဆိုတော့ကျွန်တော်တို့မှာဘာဒေါ်လာရဲ့အတွေ့အော်မှာမရှိသလိုဒီစနစ်ကြီးကိုတိုက်ထုတ်ရမယ်ဖျက်သိမ်းရမယ်ဆိုတဲ့အတွေ့အော်လည်းမရှိပါဘူးအဲ့တော့ပြောချင်တာကအခုခေတ်နန်းစီရီယန်နေနဲ့ဒေါ်လာကြီးမှဝင်မပါပဲနေတဲ့လူမျိုးပုံစံအဲ့တုန်းကအားလုံးအများစုရှိတာပါအခုခေတ်တချို့ရန်ကုန်မြို့မှာရှိနေတဲ့လူတွေအဲ့ဒီအတွေ့အော်မျိုးကျွန်တော်တို့လည်းအဲ့ဒီချိန်ကရှိခဲ့တာကျောင်းနေတာအတွေးခေါ်ဒေါ်လာကြီးပြောင်းပါတဆင့်ချင်းပြောင်းယူတာအဲ့တော့အဲ့ဒီခေတ်မှာရှိနေတဲ့ဂျန်စီဆိုတဲ့ကျွန်တော်တို့တွေဟာဘာမှမသိဘူးဒေါ်လာကြီးကိုလည်းစိတ်မဝင်စားဘူးအ ਨੇ စုသောလူတွေကပဲကွန်မြူနတီအတွေးခေါ်တွေယူကြီးတွေစာအုပ်တွေဖျက်တယ်သူတို့ပြောတာမြေအောက်ပေါ့အိမ်မှာလည်းဘာပြောကြတယ်ဆိုကြဆိုတယ်ဒါပေမဲ့အဲ့ဒီလူ ਨੇ စုကကျွန်တော်တို့ရဲ့ဒီအတိုင်းဝိုင်းကြီးကြားထဲမှာမြို့ပေါ်အတိုင်းဝိုင်းကြီးကြားထဲမှာနေရာမတူပါဘူးကျောင်းနာကဘယ်သူမှလည်းအဲ့ဒီလူတွေနဲ့မပတ်သက်သလိုအဲ့ဒီလူတွေကလည်းကျွန်တော်တို့လူတွေကိုလာပြီးစေယုံလို့လည်းမရပါဘူးကျောင်းနာကတော်လိုင်းကြီးစိတ်တဲ့ဒီမိုကရေစီစိတ်တဲ့ဒီစစ်အာဏာရှင်စနစ်ကြီးကိုပြောင်းလဲရမယ်ဆိုတဲ့စိတ်တဲ့လည်းမပေါ်သေးသလိုအဲ့ဒါကိုလည်းစစ်အာဏာရှင်မှန်လည်းမသိပါဘူးကျောင်းနာကဘယ်နိုင်ငံသမားမှလည်းဒါဒီစစ်အာဏာရှင်ကြီးတွေဆိုပြီးတော့တိတိကျကျဆွဆွဲတာလည်းမကြဘူးပါဘူးကျွန်တော်စောစောပြောသလိုပဲခေလုံးတွေပြက်လုံးတွေနဲ့တော့ပဲစားနေတာဟိုမကောင်းဘူးဆိုတာတော့ပဲပြောနေတာဒီမြန်မာတပ်မတော်ကြီးကတိုင်းပြည်ကိုဘယ်လိုဖျက်ဆီးပြီးဘယ်လိုဆေးရသမှုတွေကျူးလွန်နေတယ်ဆိုတာကိုပြောတန်ကိုမကြားပါဘူးဒါပေမဲ့အဲ့ဒီချိန်မှာဒီကရင်တွေဒီတော်လိုင်းသမားတွေနဲ့ကရင်ပြည်သူတွေနဲ့အေယာပရီမှာအကြီးအကျယ်ပွဲတော်ပွဲဖြစ်တာပြီးသားပါကျွန်တော်တို့ကမသိတာအရာဘီကိုပုံကျဲလိုက်တာဖြစ်တဲ့ရွာလုံးကျဲပုံကျဲခံရတာဖြစ်တာပြီးသားဆေးရဆိုးမှုကျူးလွန်တာပြီးသားဒါပေမဲ့အဲ့ဒါကိုဘယ်သူမှမရှိတယ်မတင်ပါဘူးအဲ့တော့အားလုံးဒီဘူနေမြဲချားနေမြဲပဲကိုဘွားနဲ့ပဲကိုဖြစ်နေစေပဲအဲ့တော့အဲ့ဒီရဲ့ပုံရိပ်ကတနင်္ဂနွေလုံးကိုပဲလွှမ်းခြုံနေတာပြောချင်တာကတော်လိုင်းကြီးမှတကယ်တည်းဝင်ပါကြတယ်အဲ့ဒီခေတ်ကနိုင်ငံရေးသမားတွေအားလုံးကတော့ထောက်ကြကုန်တယ်တချို့တွေသက်တချို့နေကြနေကြတယ်တချို့တွေကနေဆက်တွေကိုယောက်ကြတယ်အဲ့ဒီခေတ်ကတော့တောကိုတယ်လို့ခေါ်တာပေါ့အဲနေဆက်ကိုယောက်ကြတယ်အဲ့ရနေမှာတဆင်တရရကဘာတွေကိုသွားဖို့တချို့တွေလည်းသွားကြတယ်ဒါပေမဲ့အဲ့ဒီခေတ်ကဒုက္ခသည်စခန်းတွေဘာတွေနေလဲမဖြစ်သေးပါဘူးအဲ့တော့နေဆက်မှာပဲတောင်းတနေကြတာပေါ့အဲ့တော့ဆိုလေယူရီယာလောက်မှာပဲအခြေချလိုက်ကြပြီပေါ့နော်ဒီ1948ကနေပြီးတော့ဒီ1980လောက်အတွင်းမှာလေဒီနေဆက်တွေကနေပြီးတော့ဒေါ်လာရေးတွေလောက်ပြီးတော့ယူရီယာနိုင်ငံနေမှာပဲကိုကတ်နေပြီးတော့ယူရီယာနိုင်ငံမှာပဲအခြေချနေတယ်မိသားစုတွေလည်းအများကြီးရှိသွားပါပြီနော်တချို့လည်းတရုတ်မှာသွားမှာပေါ့တချို့လည်းအိန္ဒိယပဲရောက်မှာပေါ့ဒါပေမဲ့ဒီတုန်းကကုလသမဂ္ဂဒုက္ခသည်များအေဂျင်စီ UNHCR ကနေတစ်ဆင့်တရုတ်နိုင်ငံများကိုခေါ်တဲ့အခြေချနေထိုင်ရေး
refugee process မဆက်မရှိသေးဘူးကျွန်တော်သိသလောက်တော့မရှိသေးဘူးပေါ့နော်မားကြီးလည်းမားမယ်အမြောက်များမရှိသေးဘူးခင်မစားသေးဘူးပေါ့အဲ့တော့အများစုကတော်လိုင်းရေးလို့ရင်အုံညံကိုကောင်းတဲ့ဝင်တိုက်မှာဖြစ်တဲ့အတွက်ကိုဒုက္ခရောက်မယ်ထောင်ကြမယ်အဖန်ခံရမယ်ဘဝပြက်မယ်ကိုယ့်မိသားစုဘဝတစ်ခုလုံးပြက်မယ်သူဒီမောင်ရင်ကိုအဲ့တော့ထွက်ပြေးရင်နေဆက်ရောက်မယ်လက်နေဆက်ရောက်ရင်တိုင်းသားလက်နဲ့လက်နဲ့ကန်တီအောက်မှာပဲအမှုတထားရမယ်ဒါပေမဲ့လည်းအဒီကေအဒီကာလာမှာလည်းသူနီးသူဟန်နဲ့တော့ခိုးတဲ့လူတွေရှိနေတယ်အစိုးရကလည်းကိုနီးကိုဟန်နဲ့လက်နဲ့ကန်အဖွဲ့တွေတထောင်ကြတယ်ဘာသာရေးကိုအခြေခံတဲ့အဖွဲ့တွေပေါ့မုစလင်တက်လို့ဟာမျိုးတွေအဒါလေးကိုထည့်ပြောမှလည်းပြည့်စုံမယ်ထင်ပါတယ်အဲ့တော့အဲ့တော့ကမုစလင်တက်တဲ့ကိုတထောင်ကြတယ်အဲ့တော့တော်တော့ထောင်ပြီးတော့နောက်ဆုံးကြတော့ဒီ KNU ရဲ့အောက်မှာပဲအတူတူတိုက်တဲ့အဆင့်တွေကနေပြီးတော့ပြိုကွဲသွားတာပါပဲအဲ့တော့ဒါလည်းအရှိတရားတစ်ခုပဲအဲ့တော့တိုင်းသားတွေလည်းလက်နဲ့ကင်သလိုလူနည်းစုအစ္စလမ်ဘာသာဝင်တွေလည်းအဲ့ဒီခေအဲ့ဒီခါကသူနီသူဟန်နဲ့တွားပြီးတော့လက်နဲ့ကင်ကြတယ်အစင်လာရှိတာပေါ့ဒါပေမဲ့လည်းကျွန်တော်ပြောသလိုပဲတိုင်းသားတွေအထူးသဖြင့် KNU အောက်မှာပဲအထူးတကွာနေပြီးတော့တဖြည်းဖြည်းနဲ့ပြုတ်ကွဲသွားကြတာပါပဲဒါ88မှာတိုင်ခင်ပေါ့နော်စပေါ်နေပြီပုံရင်းပြောရရင်တော့ KNU ဖြစ်သွားတာပါပဲကရင်တက်ထဲမှာကိုဝင်ပါကုန်တယ်တခြားတကရင်နေတက်ထဲမှာပုံဝင်ပါဝင်ရောက်ကုန်တာအခုနောက်ကျောက်ကရင်နေတို့ကရင်တက်တွေမှာဒီလူတွေအခုဒီရှိနေကြသေးတာမျိုးဆက်တွေပေါ့အဲ့တော့ကချင်ဘက်ပါလေဒါကချင်ဘက်ကတော်လိုင်းကြီးတွေစနေပြီအဲ့ဒီချင်းကအေးအေးလည်းမပေါ်သေးပါဘူးเนาะအေးအေးလည်းမပေါ်သေးဘူးဒါမဲ့အေးအေးအရင်ရခိုင်တပ်တွေလည်းကင်းကြီးပြင်းနေမှာပဲအခြေချတဲ့အနေအထားပဲရှိတယ်အဲ့တော့ကျွန်တော်တို့ပြည်တွင်းနေတာကအဲ့ဒီလူတွေဘာလုပ်နေမှလည်းမသိဘူးပြောချင်တာပြည်တွင်းမှာရှိတဲ့လူနည်းစုမွတ်စလင်တွေလည်းအဲ့ဒီကြောင်းလည်းမသိဘူးကိုယ်နဲ့လည်းမဆိုင်ဘူးတခြားဗုဒ္ဓဘာသာဝင်တွေတခြားလူမျိုးတွေလည်းဘာမှမသိဘူးကျွန်တော်တို့ကသိကိုမသိတာတချို့တွေကတော့သူနီးသူဟာနဲ့သွားနေတာဒါပေမဲ့တရင်ချက်လက်တဒီဘက်ကိုမရောက်သလိုဘယ်သူမှလည်းအာမပေးဘူးကျွန်တော်ဆိုလိုချင်တဲ့ချက်ကအာမပေးဘူးဆေးအနာရှင်တစ်ခုလုံးကိုတော်လှန်ရမယ်ဆိုတဲ့စိတ်ကျွန်တော်တို့မှဘာမှမရှိဘူးရှိတဲ့လူအချို့ကလည်းပြည်သူကိုမစည်းရုံးနိုင်ဘူးပြည်သူကလည်းအားမပေးဘူးအခုလိုပတ်စံတွေလှူဖို့နေကြတာစကားတော့မပြောတော့ဘူးအသိရှိသွားရင်လည်းအေးအသိကိုအကုန်ဆက်သွဲဖျက်ရတော့တာဟာအဲ့ဒီလေကအချိန်နေပေါ့အဲ့ဒါနဲ့ဒီ83 84 85 86ပေါ့ကျွန်တော်တို့တွေကတက္ကသိုလ်တွေမှာပြောလို့ပါလို့ကောင်းတော့အဲဒီထဲမှာကိုတွေကတော့ဒီတက္ကသိုလ်ကို6နှစ်တက်ရမယ်ဆိုတော့ကိုနဲ့အတူတူတက်တဲ့တငယ်ချင်းတွေက4နှစ်ဖြစ်တဲ့စီးပွားရေးတက္ကသိုလ်တို့ရန်ကုန်ဝိဇ္ဇာသိပ္ပံတက္ကသိုလ်တို့ကဘွဲ့တွေရကုန်ကြပြီအဲတော့သူတို့တွေကဘာလုပ်ကြလဲကျွန်တော်ပြောသလိုပဲအစိုးရဝန်ထမ်းလုပ်တဲ့လူဖြစ်သွားတယ်တချို့လည်းအစိုးရဝန်ထမ်းလျှောက်ကြတာပေါ့တို့တချို့ပြမရှောက်လေအမျက်ခေါ်မှာဝင်ရှောက်ကြတယ်เนาะအဲ့တော့အများစုကတော့ဒီဗမာဗုဒ္ဓဘာသာတငယ်ချင်းတွေအများစုကတော့အစိုးရဝန်ထမ်းဖြစ်ကြတယ်ဘာလို့သူတို့ကအလုပ်ရှောက်ရင်အကက်လဲကောင်းနေဆိုရင်အဲ့ဒီဌာနမှာလူကြီးပေါ့ဥမာအမျက်ခေါ်မှာဆိုရင်အမျက်ခေါ်ကမျက်ခုံဦးစီးမှုတရားနဲ့သိရင်ဒါအချင်းချင်းပြန်သွင်းပေးလိုက်တာပေါ့အဲ့လိုမျိုးတွေနဲ့အလုပ်တွေရကုန်ကြတယ်ဥမာစာကြည့်တိုင်းမှာဆိုလဲစာကြည့်တိုင်းမှုငွေစင်းမှာဆိုလဲငွေစင်းမှုပေါ့နော်လာဘကဆိုလဲလာဘကမှုပေါ့ပြည်သူရဲဆိုလဲပြည်သူရဲမှုเน
မွေလည်းဒီ ODS လို့ခေါ်တဲ့စစ်တပ်ကသူဘူလောင်းဘွဲရဘူလောင်းဆိုလဲဘူလောင်းမှုပေါ့ရသွားတော့ကြတယ်အဲကျန်တဲ့လူတွေကြတော့ဒီကျန်တဲ့တိုင်းရင်းသားတွေလူနည်းစုတွေဗမာဗုဒ္ဓဘာသာမဟုတ်တဲ့လူတော်တော်များများကတော့ဒီကိုပိုင်စီပွားရေးတွေလုပ်ကြတာပေါ့အဲမှာကိုပိုင်စီပွားရေးကြကနာတော့လို့ဟိုဒီလက်မဆက်သွေးကြီးလောက်တာရှိတယ်ကုန်ကူးတာရှိတယ်ကိုပိုင်ဆိုင်လေးတွေဖွင့်ကြတယ်လက်ဖိတ်ဆိုင်တွေစားတုပ်ဆိုင်လေးတွေဖွင့်ကြတယ်တချို့ကြတော့ဒါကျွန်တော်ပြောတဲ့ဆော့လော်ရီလောကတွေကိုပြုတ်ဝင်ကြတာပေါ့အဲဒီတော့အဲ့ဒီခေတ်ကခုနှစ်ထပ်ဆောက်တဲ့ခေတ်မဟုတ်နှစ်ထပ်ခွဲဆောက်တဲ့စစ်စားပြီးဆော့လော်ရီနိုင်ငံတွေစားပြီးအဲမှာဆောက်ကြကြပဲမြေကွက်တွေဝယ်ကြတယ်ရောင်းကြတယ်ပေါ့ဒါပေမဲ့ဦးနေဝင်းအဲ့ဒီလက်ထပ်ပဲဖြစ်တာဖြစ်တဲ့အတွက်အဲ့ဒီချိန်မှာတော့မျိုးသစ်တွေပေါ်တာသိမရှိသေးဘူးဟို62ပြီးမှပေါ်လာတာအဲ့တော့အဲ့လိုမျိုးအနေထားနေနေပဲအဓိကကတော့ကူလူဆက်ဆံဂုံတွေပေါ့ဒီမောင်ခူစီပွားရေးစနစ်ဖြစ်တဲ့ဂုံကူးတဲ့စနစ်အဲ့ဒီဂုံတွေကိုပြန်လဲမျှဝေရောင်းချတဲ့စနစ်စားတောက်တဲ့စနစ်လုပ်ငန်းခွင်စနစ်နော်ပြီးမှတခါကိုနီကိုဟာနဲ့နေဆက်တွေကိုဂုံကူးတဲ့စနစ်ဒီလုပ်ငန်းတွေနေပဲမြန်မာနိုင်ငံကြီးကလဲပတ်နေတယ်အဲ့မှာတင်မောသားဆိုတာပေါ်လာတယ်တင်မောသားရဲ့ဝင်ငွေဟာမြန်မာနိုင်ငံမှာတိတ်တိတ်ကျဲကျဲရောက်လာတယ်။အဲ့တော့နိုင်ငံသားထွက်ကြတယ်။နိုင်ငံသားထွက်ပြီးတော့ယူရီးယားမှာအလုပ်လုပ်ကြတယ်။မလေးရှားမှာအလုပ်လုပ်ကြတယ်။ဂျပန်မှာသွားလုပ်ကြတယ်။အဲ့ရနေမှာတင်မောပေါ်တက်ကြတယ်။တင်မောကနေပြန်လာတဲ့အခါကျရင်တစ်နှစ်ပြန်လာ၊နှစ်နှစ်ပြန်လာရင်ရလာတဲ့ဝင်ငွေဟာဗမာပြည်မှာစနစ်စာရှာတော့မရတဲ့အတွက်အဲ့လူတွေကအိမ်ဝယ်ကြတယ်၊ကားဝယ်ကြတယ်၊မြေကွက်တွေဝယ်ကြပြီးကြီးပွားချမ်းသာလာကြတယ်။တင်မောပေါ်မှာဗာရာဒူးနဲ့ပဲလုကဲလုကဲနိုင်ငံသားအတွေ့အကြုံသိတယ်သူတို့တွေပြန်လာရင်နိုင်ငံသားပြန်ပစ္စည်းတွေဆိုပြီးတော့ဒီသင်္ဘောသားတွေပြန်လာရင်ဒီစကော့စီတို့ဘာလို့ကကုန်တွေတွေကအိမ်တိုင်းရရောက်သူတို့လေဆိပ်ကနေပြီးတော့စင်းရင်းရတယ်ဒီနေ့ဝင်လာတဲ့စင်းရင်းပေါ့နော်လေဆိပ်ကနေစင်းရအိမ်တိုင်းရပစ္စည်းတွေလိုက်ကောက်တယ်ပြန်ရောင်းကြတယ်အဲဒေါ်လာတွေပါလာမယ်ရောင်းကြမယ်ပြန်နေအစိုးရကနေသူတို့ကိုအခွန်ဆောင်ပေးတဲ့အချိန်မှာကားသွင်းခွင့်ပေးတယ်ကားသွင်းခွင့်ပေးတယ်အဲ့ဒီအချိန်ကဥနေဝင်းတို့ကကားပါမင်းတွေရောင်းကြတယ်ကားတွေသွင်းကြတော့ကနိုင်ငံသားကနေပြီးတော့ကားတင်သွင်းဖို့အဆက်အသွယ်တွေရှာကြတယ်အဲ့တော့အဲ့ဒီအဆက်အသွယ်တွေအရယူရီးယားမှာဂျပန်နိုင်ငံမှာဒီသူတို့ community တွေတပ်ဖွဲ့ပြီးတော့အဲ့ရနေပြီးတော့ငွေလွှဲလုပ်ငန်းတွေကနေတဆင်ကားတွေတင်သွင်းကြတယ်မှာကြတယ်နော်အဲ့မှာကားစံနေနဲ့ပေါင်းပြီးလှူစားကြတယ်အမျိုးစုံပေါ့အဲ့လိုပဲဒီဘယ်လိုပြောမလဲ informal economy လို့ခေါ်မှာပေါ့ပုံမှန်မဟုတ်တော့စီးပွားရေးပုံစံနဲ့မြန်မာနိုင်ငံကကျင့်လည်နေတယ်အဲ့ဒီကြားထဲမှာကျွန်တော်တို့လိုဂျန်စီလူငယ်တွေကရှင်းတန်ရတာအဲ့တော့ကိုကဘယ်ထဲကိုဝင်မလဲဥမာနိုင်ငံသားထွက်နိုင်တဲ့လူကတင်မော့ပေါ်လိုက်ပို့စူးစမ်းအဲ့တော့တင်မော့ပေါ်လိုက်ဖို့အတွက်ပါပြင်မယ် SCCD ရုံးမှာ appointment တစ်ခုရဖို့အတွက်အမလိုက်ကြရပြီ agent တွေလိုက်ရပြီအပေါင်းပါပြီဆရာခေါ်ရပြီအဲသူတို့တွေနဲ့ပတ်စံပေးရပြီပတ်စံပေးတော့ appointment မရဘူး appointment ရပြီးမှတခါအဲ့ဒီ appointment ရမှာတခါ passport ရှောက်သင်္ဘောသားဆောင်ွဲတွေဖြည့်ပြီးတော့သင်္ဘောတက်ဖို့ထိုင်ဆောင်အဲ့ဒီချိန်မှာဘသူတွေပေါ်လာဆိုတော့သင်္ဘောကုမ္ပဏီတွေပေါ်လာပြီသင်္ဘောကိုတင်ပေးတဲ့ agent ကုမ္ပဏီတွေအဲ့ဒါမြန်မာပြည်မှာအချမ်းသာဆုံးလူဒန်းစားတွေစားပြီအဲ့တော့ပြီးတော့နိုင်ငံသားကိုရှိုးချော့ပို့ပေးတဲ့ကုမ္ပဏီတွေမှို့လို့ပေါ့အောင်ပေါ်လာပြီအဲ့ဒီလူတွေနဲ့စားတင်ပြီးလှုပ်လှုပ်ကြရပြီအဲ့တော့ထုံးစံအတိုင်းပဲဒီသင်္ဘောပေါ်မတက်ရဘူး appointment အတူတွေနဲ့အဲ့ဒီသူတို့ထုတ်ပေးအဲ့ SCC တို့ဆိုတဲ့တင်မောသားယုံနဲ့အဲ့ဒီကညွန်မှုတွေညွန်ကြုတ်တွေနဲ့ပေါ့အဲ့လူတွေအားလုံးလည်းမူကြွှေကိုပူကြီးတွေပူမှုတွေဖြစ်ကုန်ပြီ။နော်အဲ့မှာသူတို့ဒီခြေချောင်းသိပ်ပံမှာစာမွေးဖြစ်ရမယ်တင်မောသားလက်မှတ်စာမွေးတွေဒီsecond officer third officer third engineer chief engineer captain စာမွေးတွေခြေချောင်းတက္ကသိုလ်တွေခြေချောင်းသိပ်ပံတွေအဲ့ဒါတွေကအလွန်အမတန်ခက်စားတဲ့ခက်ဘယ်လောက်ထိခက်စားလဲဆိုရင်အဲ့တော့ကောင်စီဝင်ရဲ့သားသမီးတွေဗိုလ်ချုပ်ဆန်းယူရဲ့သမတ်တွေကိုယ်တိုင်နေဒီခင်ညွတ်ရဲ့သမတ်တွေကိုယ်တိုင်သမောသားအဲ့ဒီခက်ကအဲ့ဒီခက်ကနိုင်ငံတော်ရဲ့တရိတ်ကျဲတွေအားစားအပြင်မှာလှုပ်ရှားဖို့ကွင်းမရှိဘူးအခုလိုကုမ္ပဏီလည်းမရှိဘူးအခုလိုမြေကွက်တွေလည်းရောင်းဝယ်လှုပ်ရှားလို့မရတဲ့အခါကျတော့သမောသားလှုပ်ကြတယ်သမောကုမ္ပဏီထောင်ကြတယ်အဲ့ဒါကအကြီးမားဆုံးသူတို့ရဲ့လောက်ွက်ကြီးပဲအဲတချို့တွေကကြတော့ဆေးသွင်းတယ်ဆေးသွင်းတော့ဆေးကုမ္ပဏီထောင်ကြတယ်အဲ့ဒါလည်းနိုင်ငံတော်နဲ့ပေါင်းပြီးတော့ဈေးကုမ္ပဏီလှုပ်ကြတယ်ဈေးကိုယ်စားလှယ်ဆိုတာနာမည်ကြီးပဲเนาะဈေးတွေအခုခေတ်ကျွန်တော်တို့ပြောတဲ့ဒီပန်နဆင်လင်းတွေပါရာစီသမောတွေပေါ့ဗျာတော့တရားဝင်နိုင်ငံသားလာတဲ့ဈေးတွေပေါ့เนาะအဲ့ဒါတွေနဲ့သူတို့သွင်းကြတယ်တချို့တွေကကြာလေအဲ့လိုဒီဥနုခေတ်ကကြံခဲ့တဲ့အင်္ဂလိပ်စာတွေတက်ခါတဲ့ကကြောင့်နိုင်ငံသားအဆက်အသွယ်တွေနဲ့နိုင်ငံသားကုန်ပစ္စည်းတွေ
နည်းနည်းပါးပါတင်သွင်းတဲ့ကုမ္ပဏီတွေကိုယ်စားလှယ်တွေရှိတယ်အဲ့လောက်အဲ့လိုနဲ့ပဲသူတို့ကကျင်းလည်နေကြတာအဓိကကတော့အဲ့ဒီခေတ်မှာကျွန်တော်တို့တင်ငယ်ချင်းညီကောင်မောင်နှမကြားထဲမှာအကျော်ကြားဆုံးအထောဆုံးလူတွေကဝန်ထမ်းသားသမီးတွေအရာကြီးကြီးဘူမူသားသမီးတွေဘူမူကြီးသားသမီးတွေဘာလို့ဘူမူဘူမူကြီးဆိုတာသူကတက်ထဲမှာလဲအာနာရှိသလိုအဲ့ဒီအရှိန်ဝါနဲ့အပြင်းမာလေလှုပ်ရှားလို့ရပြီလှုပ်ရှားလို့ရတဲ့ခါကျတော့သူတို့ရဲ့ဆက်သွေးတွေနဲ့ပတ်စံတွေထောတာပေါ့ပရောမာမထုတ်တော့ထုတ်ထုတ်ရောင်းတာတို့ဟိုအဲ့တော့အဲ့ဒီခေတ်ကဆိုဘီလက်မြေပါမစ်တို့เนาะဒီပါမစ်တွေပေါ့เนาะပါမစ်တွေရောင်းစားတဲ့ခေတ်အရာရာပါမစ်တွေနောက်ဆာမာဆိုရင်လဲအဲ့ဒီခေတ်ကလေသမားတွေကဒီသူတို့ဒီဦးနေဝင်းရဲ့ဒီလေယာစိုက်ပျိုးရေးနဲ့ပတ်သက်ပြီးမျိုးစုံပြောတဲ့ခါကျတော့ဒီအစိုးရကိုတွင်းရတဲ့ခေတ်အဲ့တော့အဲကုံသွဲကြီးကအဲ့ဒီဆန်ဆက်တွေပိုင်တဲ့လူတွေနော်ဆန်ဆက်ပွဲစားတွေပြီးတော့ဆန်ပွဲစားတွေပြီးတော့အဲ့ဒီခေတ်ကဒီဘာကောင်းမလဲဘွိုင်လာအင်စပက်တာတွေပြီးတော့အဲ့ဒီဒိုင်းတွေမှာတွင်းရတဲ့အခါမှာဒီဒိုင်းတွေကိုကိုယ်ပစံလဲအဲ့တော့ဟိုဒိုင်းတွေမှာကိုယ်ပစံနဲ့ကိုယ်တွင်းရတာကိုယ်လေသမားကိုယ်လေရွက်ထွေးဘယ်နဲ့တင်းထက်တွင်းရလို့တွင်းရတယ်အဲ့ဒီမှာအပေးယူလောက်ကြတာတွေရောဘာဆိုလေရောဘာလည်းသူ့တို့ရတယ်အကုန်သွင်းရတာနိုင်ငံတော်အကုန်ပေးရတာအဲ့ဒါမျိုးတွေနဲ့ပဲလူတွေကကျင်လည်ကြတာအဲ့တော့လူငယ်တွေမှာကဟိုနေမှာရှိတဲ့ကျွန်တော်တို့ဂျန်စီတွေကအဲ့မိဘတွေစီးပွားရေးလုပ်ငန်းဖြစ်တဲ့ကျွန်တော်ဆန်စပါးဆိုဆန်စပါးလုပ်ငန်းကျွန်တော်တို့ကုန်သွယ်ပွဲစားလုပ်ငန်းဆန်ပွဲစားလုပ်ငန်းအဲ့လိုအော်တိုမလာတော့တခြားလူတွေအဲ့လိုမျိုးလောကတွေထဲမှာပဲအကုန်လုံးဝင်သွားကြတာဒါစီးပွားရေးတမလုပ်မယ်ဒါပေမဲ့အဲ့ဒါတွေလည်းထင်သလောက်အဆင်မပြေဘူးအစင်အပြေဆုံးကနိုင်ငံကြားပြန်မယ်။ယနေ့ထိမြန်မာပြည်မှာခေတ်စားနေတဲ့နိုင်ငံကြားပြန်မယ်။နိုင်ငံတကာကိုထွက်ပြီးတော့အလုပ်လုပ်ရင်အစင်ပြေဆုံးမယ်။အဲ့လူတွေကမျိုးမျိုးမြတ်ရတယ်။ငွေကြီးကွာဟမှုနဲ့လည်းကွာတယ်။အဲ့တော့တင်မောသားအစင်ပြေဆုံးမယ်။အဲ့တော့တင်မောသားတရားဟာပြန်လာပြီးဆိုရင်ကိုက်ဆောက်ကားစီတယ်။အဲ့တော့လုံးဝဒါဒီသမီးရှင်တွေကြားထဲမှာလုံးဝဒါတင်မောသားဟာနံပါတ်1ပဲ။အဲ့တော့လူတိုင်းအားကြရတယ်နော်ဂျပန်တော့အဲ့တော့တလောက်ခင်မစားသေးဘူးဒါမှစသွားနေပြီနော်ဂျပန်ပြန်နေတတော်ထောနေတဲ့အခက်ပေါ့ပြီးတော့တချို့ကဒီအမြုံမြင်ကြီးတဲ့လူတွေပေါ့တော့ဘုံလဲသူတို့စီးပွားရေးအဲစီးပွားရေးတွက်ချက်တဲ့မိသားစုအတိုင်းအတာကလာတဲ့လူတွေကအဲ့ဒီခေတ်ကအဓိကကဒိုင်းနေပဲစကော့ဇီတို့ဘာတို့ကဒိုင်းနေပဲအဲ့ဒီစကော့ဇီကဒိုင်းနေပါသူတို့ကယူရီးယားမှာအခြေသက်ချပြီးတော့ဟိုနီလဲလုတ်တယ်ဂျူဒီယာကနေပြီးတော့ရန်ကုန်မြို့ကိုလူတွေပစ္စည်းတွေဥမာကားအင်ဂျင်အဟောင်းတွေဘားတွေညားတွေအကုန်သွင်းတယ်ပြီးတော့ငွေလဲလွှဲလုတ်တယ်ဂျပန်ကိုပို့တဲ့လူပို့တဲ့လုပ်ငန်းတွေလုတ်တယ်အခုကျွန်တော်တို့ပြောနေတဲ့ hash သွားတဲ့ကိစ္စပေါ့အဲ့ဒီအားတွေအားလုံးကိုလည်းလုတ်ကြပြီနော်စပြီးတော့စပြိုးနေကြပြီဟိုခီးသွွားလုပ်ငန်းပေါ့အဲ့ဒါမျိုးတွေနဲ့ဂျူဒီယာကိုတဆင့်ခံပြီးလှုပ်ရှားနေကြပြီဒါကြောင့်ဂျူဒီယာမှာဒီတော်လိုင်းရေးကိုစပြီးလုတ်တဲ့လူတွေလည်းရှိတယ်လို့ခဏတုန်းကပြည်တွင်းနဲ့စီးပွားရေးအခုခေတ်လိုပဲလှုပ်ရှားမဲ့လူတွေလည်းစပေါ်နေပြီဒါပေမဲ့အခုခေတ်လောက်တော့မများသေးဘူး88လောက်တော့မများသေးဘူးအဲ့တော့အဲ့လိုတစုံလုံးအနေနဲ့ကျွန်တော်တို့ခြုံပြီးကြည့်လိုက်ရင်မြန်မာနိုင်ငံမှာကျွန်တော်တို့လှုပ်ရှားကအများကြီးမရှိဘူးလူငယ်တွေအတွက်နံပါတ်1ချက်ကျွန်တော်တို့ဒီနိုင်ငံသားထွက်မလားနံပါတ်2ချက်အစိုးရဝန်ထမ်းလုပ်မလားနံပါတ်3ချက်ကိုယ်ပိုင်စီးပွားရေးတခုလုပ်မလားအဲ့တော့အစိုးရဝန်ထမ်းလုပ်တဲ့လူတွေကလူကြီးအကန့်လိုက်ရှာတယ်ဝန်ထမ်းကြီးချက်လေးချိန်မှာကိုလှုပ်ချင်တဲ့အလုပ်ပေါ့ဘွဲရပဲသူကတာမန်ဘွဲရတယောက်ဆိုရင်ဘာလုပ်မလဲပြောချင်တာចောင်းဆရာမလှုပ်ရတာတော့အလွယ်ဆုံးပဲចောင်းဆရာမကဆွဲခန့်တွေများတယ်အဲ့ဒီခက်ကလည်းအာသုံးလုံးခက်နော်ဝါထားကလာတာခက်တို့အလုပ်မှမိမှာပါဘယ်ပကြီးရေးလို့မမိမဟုတ်ဘူးတင်တယ်အန်ချိုရဲ့အလင်းဝါထားကလာတာအာသုံးလို့ယူရှင်လေAcademy Angel ဆရာမတွေနဲ့နောက်ဆုံးသူကနေသားလေသူကဝါထကလာတာတိမယ်အဲဒီရုပ်ရှင်နာမည်ကြီးအဲဒီခေတ်ကစေတန်းအောင်ပြီးတဲ့ចောင်းသားတွေကိုအသုံးလို့လောအပ်ပြီးခေါ်တယ်ပြောချင်တာကဥနေဝင်းရဲ့ဒီဝါရဖြန့်ချီမှာအလုံးပါတာနော်အဲ့တော့တော်တော်များများအိမ်မှာလောက်ကြတယ်သွားကြတယ်အဲ့တော့ကချီပြင်းတွေကိုခေါ်သွားမယ်ရှမ်းပြင်းတွေကိုခေါ်သွားမယ်အိမ်မှာရွာတွေမှာတတ်ထားမယ်ဟိုဘက်မှာ KIA ရှိတယ်လို့ပြောတယ်အဲ့ဒီဆရာမတွေအလုံးကပါဖြစ်မယ်အဲ့ဒီရွာတွေမှာရှိတဲ့တက်ကြီးရွယ်အိုတွေကိုဝါထကလာတာဆိုတင်ညာတင်ကြီးအမှန်ကတော့ဒါသည်ဥနေဝင်းရဲ့မြမစုချီလမ်းစဉ်ပါတီရဲ့လှုပ်ရှားမှုတစ်ခုပဲစောစောကကျွန်တော်ပြောသလိုပဲ
ဒီလမ်းစီလူငယ်လူမျိုးပဲသူအဲ့ဒီဝါထကာလာတာဘယ်သူပြိုင်လို့လှပါတော့နိုင်ဟုတ်ပါတယ်ကိုအမ်ဆိုတော့အမ်ဒီဆောင်ကြီးဦးအန်ကျော်ရဲ့နာမည်ကြီးကပါမင်းသားမင်းသမီးနာမည်တော့မင်းနေပြီကျွန်တော်အန်ကျော်ဦးပဲမှတ်မိတယ်အဲ့တော့အဲ့ဒီဝါထကာလာတာလည်းပေါ်နေပြီအဲ့တော့ကျွန်တော်တို့တွေကအဲ့ဒီအကယ်ဒမီရတာကျွန်တော်တို့တွေကအဲ့ဒီတဲမှာပဲကျွန်တော်တို့မှာရွေးချယ်စရာအများကြီးမရှိဘူးပြောချင်တာကကျွန်တော်တို့စဉ်းစားနေတာကျွန်တော်တို့ရဲ့လက်ရှိဘဝကျွန်တော်တို့ရဲ့ present life ရေကျွန်တော်တို့ရဲ့အနာဂတ်ပဲတိုင်းပြည်အနာဂတ်ဘယ်သူမှမစဉ်းစားဘူးအဲ့တော့တိုင်းပြည်မှာဒီအုပ်ချုပ်နေတဲ့လူတွေနဲ့ပဲကျွန်တော်တို့ကပြေးလည်နေတာအဲ့တော့အမဲစုတဲ့လူပဲရှိမယ်ဒီနိုင်ငံကြီးအတိုင်းဝန်ကလာတဲ့လူတွေကွန်မြူနီအတိုင်းဝန်ကလာတဲ့လူတွေပေါ့အဲ့ဒီအခြေခံနိုင်ငံကြီးအခြေခံရှိတဲ့လူပဲရှိမယ်အဲ့မဲ့အဲ့ဒီကိမာလေအဲ့လိုနိုင်ငံကြီးလို့ရင်ကွန်မြူနီကလာတဲ့လူတွေလိုပဲဆွဆွဲကြတယ်အဲ့တော့မပါဘူးပေါ့အဲ့တော့ကျွန်တော်တို့ကဒီ30 30ပဲရွေးချယ်စရာရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ကဘာကိုရွေးလဲအစိုးရဝန်ထမ်းလုံးမယ်ဆိုရင်ဝန်ထမ်းရွေးချယ်လေးကြီးတွေကျူရှင်နေတဲ့ပြီးတော့အကန့်ရှာရတယ်ပြီးတော့တစ်ခုပြီးတစ်ခုစာမွေးတွေဝင်ပြေးရတဲ့လူတွေလည်းရသွားတာပေါ့အလွယ်ကူဆုံးလို့ကတော့ဆရာမအလုပ်ပဲဆွဲခန့်လုပ်လိုက်ကြတာအဲ့ကြောင့်လူတော်တော်များများဘွဲရဒီဂျန်စီအမျိုးသမီးငယ်လေးတွေအကုန်ဆရာမဖြစ်ကုန်တာတချို့လည်းဆရာဖြစ်သေးတာပေါ့ဘာဖြစ်လို့လဲကိုတက်တဲ့ပညာနဲ့ကျွန်တော်တို့ဘယ်လောက်ထိဒီစိတ်တွေဖြစ်နေလဲဆိုကိုတက်တဲ့ပညာနဲ့ဒီရုပ်ရှင်တွေကြောင့်ရုပ်ရှင်တွေကြောင့်လည်းပါတယ်အကိုတက်တဲ့ပညာနဲ့မဖူးဖူးတက်တဲ့နေဒီမှာဆရာမသတ်လုပ်မယ်ပညာပြန့်ဝင်ပြီးမယ်ဆိုတဲ့စိတ်တွေနဲ့သွားကြတာနော်ပြီးမှအဲ့ဒီစနစ်ရဲ့မတရား abuse ပေါ့နော်ဘူလီလုပ်မှုနဲ့ရာဒူမတက်တာတွေပါတယ်နောက်ကန်တာပေါ့လောလောဆယ်အေးတဲ့ဝင်သွားကြတယ်တချို့ကဝန်တန်းနေဖြစ်ကုန်တယ်ပေါ့တချို့ကစည်ရေးစချီတွေစားဖြစ်တာပေါ့စည်ရေးတွေဖြစ်မယ်ဟိုသင်္ဘောသားယုံမှာစည်ရေးတွေစည်မာတွေဖြစ်မယ်စည်ရေးကျုပ်တွေဖြစ်မယ်ပေါ့နော်နောက်ဒီတရားယုံဘာယုံညာယုံညာအဲ့ဒါတွေပေါ့အဲတချို့ကကြတော့ဥပဒေနဲ့ဘွဲရတဲ့လူတွေကဟိုအစိုးရခန့်နေတရားရေးဝန်တန်းတွေဥပဒေဝန်တန်းတွေဝင်လုပ်ကြတယ်ဟောအဲ့ဒါကတရားဥပဒေတွေဝင်သွားကြတာဆရာဝန်တွေကကြတော့ ASC လက်ထောက်ဆရာဝန်တွေဘူဝင်သွားတာဘာဖြစ်လို့လဲဆရာဝန်တွေကလက်ထောက်ဆရာဝန်ဖြစ်ရင်ထောတယ်လीဘာလို့နေတွေသွားရရင်ဒီတိုက်နေစေးရုံမှာစေးရုံအုပ်ဖြစ်မယ်စေးရုံဖြစ်မယ်ကိုပိုင်စေးကန်းဖွင့်မယ်အဲ့တော့ကိုကကိုအစိုးရတဲ့ကိုဝင်ပြီးတော့အေးရနေစေးကိုကမြို့နယ်ဆရာဝန်စေးရုံမှာရှိတဲ့ဆရာဝန်အချိန်နဲ့ကိုပိုင်စေးကန်းဖွင့်ပို့ပြီးကြီးပွားတယ်ဒုတိယမဟုတ်တချို့ကကြတော့အစိုးရဝန်ထမ်းလုံးဝမလုပ်ဘူးမလုပ်ဘဲနဲ့ကိုကကိုစေးကန်းဖွင့်ဒါလည်းကြီးပွားတယ်အဲ့တော့သူတို့ဒီကိုပိုင်စည်းကမ်းတွေလိုက်ဖွင့်ကြတယ်မို့လို့ပေါက်လာမယ်အဲ့တော့သူတို့စီးပွားရေးအဆင်ပြေတာပေါ့အဲ့တော့နိုင်ငံသားပြန်လောက်တော့မထောဘူးဒါပေမဲ့နိုင်ငံသားပြန်လောက်နေပါသူတို့ပတ်ဆိုင်ရတယ်ဒါပေမဲ့သူတို့ကပညာနဲ့လှုပ်ရှားတယ်အဲ့တော့ဆရာဝန်ဖြစ်ပြတဲ့ဆယ်နှစ်တော့ရင်းရတယ်အဲ့တော့ဟိုလူတိုင်းရဲ့ရွေးချယ်တဲ့လမ်းကြောင်းမဟုတ်ဘူးဆရာဝန်ပညာတော်တဲ့စာတော်တဲ့ဆရာဝန်တွေကတော့ဒီလမ်းကြောင်းရောက်သွားတယ်အဲ့တော့လက်ထောက်ဆရာဝန်တွေဖြစ်မယ်တချို့ကလည်းလက်ထောက်ဆရာဝန်တွေဖြစ်ရင်ဘာဖြစ်မလဲလည်းတော့ဆရာဝန်တွေဖြစ်ရင်စေယောကနေပြီးတော့ MSC တွေမစားဘွဲတွေနိုင်ငံခြားဘွဲလုံးတွေတက်မယ်အထူးကူတွေဖြစ်မယ်အထူးကူဖြစ်ရင်ပြည်ပစည်းကမ်းလာပြီပြည်ပစည်းကမ်းလည်းဘာစပေါ်လာပြီဆိုတော့အေးစည်းကမ်းစပေါ်ပြီအဲ့ဒီ88မှာတိုင်ငယ်နေရကျွန်တော်တို့တက်ကူတက်တဲ့အချိန်မှာပုဂ္ဂလိကစီဝါရေးကျွန်တော်ပြောတဲ့စက်လော်ရေးလုပ်ငန်းဖြစ်သလိုအေးစည်းကမ်းလို့ဦးမြန်မာနိုင်ငံမှာကိုပိုင်စည်းရုံစဖြစ်တော်မယ်အမတီပေါ့ကိုပိုင်ပုဂ္ဂလိကအထူးကူစည်းကမ်းတွေစပေါ်ပြီအဲ့ဒီစည်းကမ်းတွေကသူတွေအေးစေကံပေါ့မကူလမ်းမှာဖွင့်တဲ့အေးစေကံလိုဟာမျိုးတွေကအဲ့ဒီဈေးုံကြီးတွေကအထူးကူတွေအားလုံးကိုသူကတနေရာထဲမှာစုထားပြီးတော့အဲ့ဒီအထူးကူတွေအားလုံးကိုလူနာပြလို့ရတဲ့စနစ်နဲ့ချိတ်ဆက်ထားတဲ့အခါကျတော့အဲ့ဒီစေကံတွေကလူတွေကကြိတ်ကြိတ်တူဘာလို့ဒါဒီကျမ်းမာကြီးနဲ့စီးပွားရှာတော့မှစပြီအဲ့တော့ကြိတ်ကြိတ်တူအဲ့ဒီကြိတ်ကြိတ်တူဖြစ်တဲ့အတွက်အဲ့ဒီစေကံတွေမှာလူတိုင်းလူတိုင်းသပြားပြီဒါမင်းအလွန်အမတန်စေကြီးဒါပေမဲ့တပြိုင်တည်းမှာပဲသမောင်မစနစ်ဖြစ်တဲ့အတွက်သမောင်မစီကန်းနေလဲပုံနေတယ်။သမောင်မစီကန်းနေကတော့သမောင်မကနေလှုပ်ထားပေးတာဖြစ်တဲ့အတွက်စေကုသဈေးပေါ်တယ်။ကျွန်တော်ကိုယ်တိုင်သမောင်မစီကန်းပဲပြတယ်။အပြင်မှာရိုးရိုးဆရာဝန်ထိုင်တဲ့စီကန်းနဲ့ဆိုင်သမောင်မစီကန်းပူဈေးပေါ်တယ်။ဆရာဝန်ကြီးတော့အတူတူပဲအဲ့လိုပုံစံပေါ့။ပြီးတော့နောက်တစ်ခုစီပွားရေးလုပ်ငန်းကစာအုပ်ငှားလုပ်ငန်းကိုပိုင်လှုပ်ကျင်ကြတဲ့လူများစာအုပ်အငှားဆိုင်တွေအရန်ပေါ်တယ်။လမ်းတိုင်းရက်ကွက်တိုင်းကြေးရွာတိုင်းမှာစာအုပ်အငှားဆိုင်လုပ်ငန်းပေါ်လာတယ်။နော်အဲ့ဒီမှာတခါနောက်တစ်ခုတစ်ခုကကဆက်ခွေအငှားလုပ်ငန်းနော်ဒါတွေကကိုပိုင်လုပ်မယ်ဆိုရင်အဲ့ဒီခေတ်မှာကြည့်ရတဲ့ရုပ်ရှင်တွေကြည့်လိုက်အဲ့ဒီခေတ်မှာပေါ်တဲ့ဒီကြော်ဟင်းကားတို့ဘာတို့မှာရုပ်ရှင်တွေမှာအားလုံးဒီအဲ့ဒီကဆက်ခွေအားဆိုင်လုပ်ငန်းတွေ
ကျွန်တော်ကစာအုပ်ဆိုင်၅ဆိုင်လုပ်ငန်းတွေမှာဒီမင်းသားကအဲ့မှာစာအုပ်၅ဆိုင်နဲ့မင်းသမီးနဲ့တွေ့တာတော့အဲ့ဒါမျိုးတွေအရန်ပြတာအဲ့ဒီခေတ်ကကျွန်တော်တို့ရတာစီးပွားရေးပဲအမင်းစားလို့ရတာပေါ့ပြီးတော့လက်ဖိတ်ဆိုင်ဖွင့်ကြတာလေနော်ဒါကိုယ်ပိုင်လုပ်ကြမယ်ဆိုရင်နောက်ပြောရဲအဲ့ဒီအဟောင်းဆိုင်လေးတွေဖွင့်မှာအယောင်းဆိုင်လေးတွေဖွင့်မှာဒါမျိုးတွေပေါ့အဲ့ဒါနေတဖြည်းဖြည်းနဲ့လူတွေကဘာဖြစ်လာလဲဆိုတော့ကြက်တဲမှုတွေဖြစ်လာတော့လမ်းပီးစည်းတယ်ဒီစားပြီလမ်းပီးစည်းတယ်လမ်းပီးမှာတွေ့တူးဆမ်းပြီးစားပြီးဈေးရောင်းကြပြီပစ္စည်းလေးချအမောင်ကူပစ္စည်းပဲဖြစ်ဖြစ်ဘေတို့ပစ္စည်းတွေပဲဖြစ်ဖြစ်ချပြီးစားရောင်းနေကြပြီအဲ့တော့အားလုံးသောသူတွေဟာကျွန်တော်အပါဝင်ကျွန်တော်တို့ဆက်ဆံနေရတဲ့ဒီမြို့ပေါ်လူတန်းစားပေါ့နေဆက်မပါနေဆက်ကကျွန်တော်တို့နဲ့မဆိုင်သလိုပဲသူတို့ကလည်းကြင်ညာတာလည်းကျွန်တော်တို့သိတရားတာတပုံနေမြေမသွားသင့်တဲ့နေမြေသူကလည်းမသွားဘူးအဲ့တော့ကိုကြည့်ရှိတဲ့ပအဝန်းကျင်မှာရေအိုင်တဲ့ဖားတင်ငယ်လိုပဲကျွန်တော်တို့တွေအားလုံးဒီပုတ်လေးကလူငယ်တွေဂျန်စီးတွေဟာကိုပိုင်လုပ်မယ်ဆိုကျွန်တော်ကနားထောက်ပြတဲ့လုပ်ငန်းတွေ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 ကိုယူမလားအဲ့တော့ဘာပေါ်လာလဲကဆက်ခွေတွေစပေါ်လာတာဖြစ်တဲ့အတွက်အစိုးရတွေပေါ်လာပြီစာအုပ်တွေစာအုပ်တွေမဂ္ဂဇင်းတွေပေါ်လာပြီစာအုပ်ငါးဆိုင်တွေပေါ်လာပြီတဲ့စာရေးဆရာတွေပေါ်ပြီအဲ့တော့မှာစာရေးဆရာတွေစာရေးကြပြီစာအုပ်တွေရေးကြပြီအဘူးရေးကြတယ်အဲ့တော့ကျွန်တော်တို့ခက်ကတော့နွမ်းကြားတိုင်းတို့ပါတို့ပေါ့အနမဲကြီးပေါ့ဂျူးတို့ပေါ့နော်နေနေဆွေမြစ်တို့ပေါ့နော်ဒါမျိုးတွေကနမဲကြီးစာရေးဆရာတွေနော်စာပြီပေါ့အဲ့မှာစာအုပ်တွေစာရေးကြပြီဖတ်ကြပြီနော်ဘာသာပြန်နေပေါ့ဘာသာပြန်ဆရာတွေကတော့ကျွန်တော်မေ့ကုန်ပြီဘာသာပြန်ဆိုတာနိုင်ငံခြားဘာသာပြန်ဝတ္ထုတွေကျွန်တော်အများဆုံးဖတ်တယ်နော်အဲ့တော့ရှားလုံးဝတ္ထုတွေပြီးတော့ဒီတိုင်းဝတ္ထုတွေတိုင်းဝတ္ထုတွေကတော့ဒါဒီအပေါ်စာပေါ့နော်အဲ့ဒါလေးစားပြီးတော့ပေါ်ပြီးအဲ့တော့ကျွန်တော်တို့လူငယ်တွေရဲ့ဘဝကလူတိုင်းလူတိုင်းလက်ထက်မှာစာအုပ်တော့ကြည့်တယ်အမိဘတွေနဲ့လည်းပြဿနာတက်ကြပြီကျွန်တော်တို့ကအင်္ဒါထဲသွားတဲ့အချိန်ထိစာအုပ်ကလက်ထက်မကြဘူးကာတွန်းစာအုပ်ပဲဖြစ်ဖြစ်ဗုဒ္ဓစာအုပ်ပဲဖြစ်ဖြစ်ဒါကျွန်တော်တို့ခေတ်ကအခုခေတ်ကတယ်လီဖုန်းတက်ပလက်အဲ့ဒီခေတ်ကစာအုပ်စာတမ်းမဂ္ဂဇင်းပဲဖြစ်ဖြစ်ဂျာနယ်ပဲဖြစ်ဖြစ်တခုခုကျွန်တော်လက်ထက်မှာကိုင်ပြီးစာဖတ်နေပြီပြောချင်တာကျွန်တော်တို့ရဲ့ပြင်းတဲ့အချိန်တွေကိုအခုခေတ်လို့ဟိုအပြည့်ဝတယ်လီဖုန်းပေါ်မှာမဟုတ်တော့ဘဲနဲ့ကျွန်တော်တို့ဒီစာအုပ်ပေါ်မှာရှိနေတာဝတ္ထုပါတယ်ဘာဝတ္ထုအစ်စ်ပေါ်လာပြီဆိုတာ ਨੇ အခြေဝတ္ထုပဲဖြစ်ဖြစ်ဘာဝတ္ထုပဲဖြစ်ဖြစ်နောက်တော့ပြီးမိုးနေရဲ့စာအုပ်တွေပေါ့နော်အဲစာအုပ်တွေဖတ်ကြပြီလူငယ်တွေရဲ့အဲ့ဒီခေတ်မှာရှိနေတဲ့ရည်စည်းကြောင်းပဲဦးနေဝင်းကအဲ့ဒီပုံစံတွေကိုဒိုက်ဒေါက်လျှောက်ထဲတာလားဒါပေမဲ့ကျွန်တော်တို့ကကိုကအဲ့ဒီပုံစံတွေကိုပုံစံခွက်တဲ့ဝင်နေတာလုံးဝမသိဘူးသိဘူးလည်းမကြိုးစားခဲ့ဘူးပြောချင်တာအမြင်လုံးဝမရှိဘူးအဲ့တော့အဲ့ဒီပုံစံတွေပဲနေပြီးတော့သောသောတော့ကအစိုးရဝန်ထမ်းလှုပ်ချင်တဲ့လူငယ်တွေဟာသူ့ဟာသူအလုံးများနေတယ်နိုင်ငံကြီးစိတ်ပါဘူးနေတာသူ့ဟာသူဒင်းတန်းတွေလျှောက်တဲ့လူကြီးတွေအကလိုက်ရှာကိုဆွေကိုတငငချင်းတွေမိဘတွေလိုက်မေးပေါ့တငငချင်းတွေကူညီပေးမလားဟိုလူပေးမလားကိုမိဘတွေရဲ့ဆွေမျိုးသားချင်းတွေဘယ်သူတည်လဲဘယ်သူတည်လဲအူလေးရဲ့အတီလားအတော်ရဲ့အတီလားအဖေရဲ့တငငချင်းရဲ့အတီလားအမေတငငချင်းရဲ့အတီလားအဲ့တော့အူလေးတငငချင်းရဲ့အတီလားဒါမျိုးတွေအတီတွေ ਨੇ ကျွန်တော်တို့တွေကအဲ့ဒီလုပ်ငန်းဝင်ဝင်ကိုကြိုးစားတာနိုင်ငံသားသွားမယ်လူတွေမအားဘူးဘာမှမအားအင်္ဂလိပ်စာသင်ရမယ်အဲ့တော့အင်္ဂလိပ်စာဆရာတွေအရန်ပေါ်တယ်ကျွန်တော်ကိုယ်တိုင်လာလာမှာတတ်တတ်ဘူးတယ် Time Magazine ဖတ်နေ New Weeks ဖတ်နေနော်အဲ့ဒီစာအုပ်တွေအဲ့ဒီသင်တန်းတွေမှာသွားပြီးတော့အဲ့ဒီအင်္ဂလိပ်စာဖတ်ပြီးတော့အမေရိကန်ပြောစကားပြောအင်္ဂလိပ်စကားနော်အဲ့ဒါမျိုးတွေတော့ခေါ်အဲ့ဒီချိန်မှာလဲ BBC ဘာမျိုးစကားလဲအင်္ဂလိပ်စာစကားပြောသင်တန်းစာလေးတွေထုတ်ပေးတယ်ဖွင့်ပေးတယ်အပိုင်းလဲပြီးတော့ BBC ဒီဗြိတိရှားတန်ယုံမှာအဲ့ဒီသူတို့သင်ခန်းစာအစအဆုံးကိုအလကားဝေတယ်အတတန်းစီအိစာအုပ်တွေရအိစာအုပ်တွေမှာရေးတာဒီဖက်နောက်တချို့တွေကတော့ British Council တို့ American Center တို့စသွားနေပြီအရန်တော့ခင်မစားနေသွားနေပြီသွားနေတဲ့အချိန်မှာအဲ့ဒီတော့ American Center ကဘယ်မှာရှိနေလဲဘာလန်မှာရှိနေတာကုန်တယ်လန်းနဲ့ဘာသာလန်တောက်ကဒီမြို့တော့ဒီမဟာဗဒူလာပန်းချင်ရဲ့မျက်နှာချင်းဆိုင်မှာရှိနေတာလား88ထိလာမှာအဲ့ဒီနေရာကအလွန်အမတန်အရေးကြီးတဲ့တမိုင်းဝင်နေရာအဲ့ဒီနေရာမှာအဲ့ဒီအမေရိကန်စတာဆိုရင်ဟင်ဒရီကင်စင်ဂျာရဲ့အထုပ်ပတိစာအုပ်ကိုမြန်မာလိုထုတ်တာတော့အလကားဝေတာကျွန်တော်တို့တွေကဘယ်လောက်ထိတော့အဲ့ဒီခေတ်ကဒီဘာမှမသိလဲဆိုရင်ဥမာအဲ့ဒီခေတ်ကမိုဟာမက်အလီလက်ဝေနာမည်ကြီးတဲ့ခေတ်ကဘာကျော်ပေါ့ဟေဗူရီချန်ပီယံအဲ့တော့မဟာမအလီထိုးမယ်ဆိုရင်အခုလိုလေတူလည်းမနားထောင်နိုင်ဘူးလေအင်္ဂလိပ်လိုကနားမမလဲတာဘယ်မှာသားနားထောင်အောင်မလဲမသိဘူးမဟာမအလီနိုင်လားရှုံးလားတာကိုအဲ့ဒီအမေရိကန်တန်ယုအမေရိကန်စင်တာကပထမတချီဆိုတော့စိုက်ပုတ်ကြီးထွက်ထောက်ပြတယ်အလီနိုင်တယ်
အဲ့ဒါမျိုးကျွန်တော်တို့ကစောက်ပြီးတနာထောင်ရတာအခုခေတ်လို့ဒါတိုင်းမဟုတ်ဘူးเนาะလူငယ်တွေကမိုဟာမက်အလီနိုင်တာမနိုင်တာသိချင်အမေအဲ့ဒီလက်မွေထိုးရဲ့အချိန်မှာအဲ့ဒီအမေရိကန်စင်တာရှိမှသွားပြီးမော်နေရတယ်အာအလီတို့စာထုတ်ပြီးပရမချီโอเคအမကောပြောစရာရှိတာပြောကော်ဖီတောက်ဆလေးတောက်ပေါ့ဒါစကားပြောခဏကြာရင်ပရမတချီဒုံပြီးသွားပြီးအလီနိုင်တယ်ဒုတိယတချီဘသူနိုင်တယ်အပြီးမှအားလုံးပွဲဆောင်အဲ့လိုဆိုင်ပေါ်ထားထောင်ပေးရတယ်အခက်တခါအဲ့ဒီခက်ကကမ္ဘာဖလားတွေစပြီเนาะကမ္ဘာဖလားတွေရှိနေတာပဲလीတော့80နှစ်ကမ္ဘာဖလားတို့ပါလို့ဆိုကျွန်တော်ထင်တယ်အာဂျင်တီးနာမာရာဒိုနာတို့ပုတ်ထွက်လိုက်တယ်ခင်ကျွန်တော်တို့မကြည့်နိုင်ဘူးအဲ့တော့ဘယ်လိုလုပ်ရလဲဒုကြောင်ကလေးမှရှိတဲ့ TV station မှာပတ်စံပေးပြီးတော့ကြည့်ကြရတယ်နော်ဒုတိယမဟုတ်ရင်ရက်ွက်တွေမှာ TV ပေါ်နေပြီ TV စပေါ်နေခါကျတော့ရက်ွက်ယုံနေမှာရက်ွက်ကောင်စီတွေကရက်ွက်ကောင်စီတွေကသူတို့ပဲဝယ်ထားတာလားငှားထားတာလားအေးမပြတယ်အဲ့တော့ဘလုံးဘွဲအချိန်ကြာရင်ရက်ွက်ကောင်စီမှာတတန်းစီရတယ်တကြည်အလကားတော့ကြီးပြတော့အဲ့မှာသွားပြီးမော့ပေါ့ကျွန်တော်ဆိုရင်မာရာဒိုနာကိုအေးမကြီးခဲ့ရတာရက်ွက်ကောင်စီယုံမှာဒုတိယမဟုတ်ရင်ချမ်းသာတဲ့သူတွေက TV စဝယ်ထားပြီအဲ့ဒီအိမ်ထဲမှာသွားပြီးတော့တကယ်ချင်းအိမ်မှာသွားပြီးစုကြည့်ရတယ်။တကယ်ဘလုံးဘွဲတပွဲကြည့်ဖို့တခါလေးကိုတေးချချင်းချက်ပြီးမှသွားတာ။ဒါကျွန်တော်တို့ရဲ့ဘဝပဲ။ပြောချင်တာကနိုင်ငံသားမှာဒေါ်လာကြီးဘာဖြစ်နေလဲစစ်အာဏာရှင်ကိုတိုက်ဖို့နေနေသသား။ကိုဒီဥစ္စာတွေနဲ့ပဲကျွန်တော်တို့ကပျော်မွေ့နေတာ။နော်ရက်ွက်ရုံမှာသွားပြီးတန်းစီပြီးကြည့်ရတယ်။ဘလုံးဘွဲဆိုရင်လည်းဘလုံးဘွဲမှုပေါ့။နော်ပြည်နေတဲ့တိုင်းဆိုရင်တော့ဘလုံးဘွဲမှာသာကြည့်ရပါဘူး။အဲ့တော့နိုင်ငံသားနဲ့ပတ်သက်ရင်ကျွန်တော်တို့အဓိကနှစ်ခုရှိတယ်မိုဟာမက်အလီယာနာမည်ကြီးမိုဟာမက်အလီရဲ့လက်ဝှေ့ထိုးပွဲကိုအမေရိကစင်တာမှာသွားကြည့်ရတယ်သူစိုက်ဘုတ်ပဲထောင်ပြတာနော်ဘသူနိုင်တယ်ဘသူရှုံးတယ်ဒါပဲပြောတာဒုတိယမဟုတ်ရင်ဘလုံးပွဲဆိုရင်ဒုဆောင်ကလေးမှာရှိတယ် TV စင်တာမှာသွားကြည့်ရင်ကြည့်မကြည့်ဘူးဆိုရင်ရက်ွက်ယုံမှာကြည့်အဲ့လိုသွားရတယ်အဲ့ဒါကဘလုံးပွဲအဲ့တော့နိုင်ငံသားသွားဖို့ပြင်ဆင်တဲ့လူကဓမ္မတိချက်အင်္ဂလိပ်စကားပြောရမယ်အင်္ဂလိပ်လိုပြောရမယ်အင်္ဂလိပ်လိုချင်းချင်းပြောရမယ်ပြီးတော့ကျွန်တော်တို့ပါလို့ပါလေနိုင်ငံသားသွားဖို့အတွက်အဆက်အသွယ်ရှာပြီမိဘတွေကလည်းပတ်စံစိုက်ထုတ်ပေးနိုင်ရမယ်ပတ်စံရှိတိုင်းလည်းဘယ်အေဂျင့်နဲ့လုပ်မလဲဆိုတော့ဘယ်အေဂျင့်ကစိတ်ချတယ်အဲ့ချိကမှလည်းအလိန်တွေကများမှများအာသင်မော်လာဆိုရင်လည်းကို့အခြေချင်းမသွားတဲ့မလာတဲ့လူကအဲ့ဒီမှာဒီအပိုင်မန်တွေရာပတ်စပို့တွေရာပြီးတော့တင်မောပေါ်မှာတက်ရတာရွာလဲနေစေအဲ့ဒီမှာကိုအမျိုးကဘယ်သူလဲကိုအသီးကဘယ်သူလဲအဲ့လိုမျိုးအသီးတွေအမျိုးတွေအချင်းချင်းတွေကနေပဲတိုင်ပတ်ပြီးတော့ဒီတင်မောသားယုံနေမှာအေဂျင်စီတွေမှာတန်းစီရတယ်ခင်ဗျာတချို့ကကြတော့အဲ့ဒီတင်မောသားအေဂျင်စီအသစ်တွေဖွင့်တော့တင်မောသားယုံနေကနေပြီးတော့ဒီအစိုးရရဲ့ကိုတာပေါ့ SEC တွေရဲ့ကိုတာတဲ့အေဂျင်တွေကထည့်ပေးရတယ်လူသစ်တွေကိုအဲ့ဒီအချိန်မှာအဲ့ဒီ SEC တွေကခဏတော့မိုးကြွေကိုအဘတွေနဲ့သိတဲ့လူညွန်မှုတွေညွန်ကြုတ်တွေအစေးမတွေကတစင်သိတဲ့လူတွေကတစင်ကိုကအဲ့ဒီကိုတာထဲမှာပေါ်ပါဖို့တဲ့ပတ်စံပေးသူတို့ကအဲ့ရနေအဲ့လိုမျိုးတက်ရတာလည်းရှိတယ်အဲ့တော့အဲ့ဒါကနိုင်ငံသားသွားမယ်လို့အဲ့မှာအလုပ်ရှုပ်နေတာအဲ့တော့နိုင်ငံသားသွားမှာဖြစ်တဲ့တွင်ခဏတော့စီးပွားရေးလုပ်မှာဖြစ်တဲ့တွင်အစိုးရလုပ်လုပ်မှာဖြစ်တဲ့တွင်ဒီသုံးချက်မှာပဲကျွန်တော်တို့လူငယ်တွေရဲ့ဘဝကမျှော်လင့်ချက်ရှိတာဖြစ်တဲ့တွင်အစိုးရမကြိုက်တဲ့အနာပိုင်းနေမကြိုက်တဲ့တခုမှလုံးလုံးမရဘာလို့အဲ့ဒါဆိုပါဆိုမရတော့ဘူးလေဘာပါဘာလို့ရှောက်ပြီးဆိုရင်သူကရေစကန်ထောက်ခံစားကနေတခြင်းပြမှုကိရှင်ကြောင့်ဓာတ်ရီစစ်သေးတာဖြစ်တဲ့အတွက်အဲ့ဒီခေတ်မှာနိုင်ငံရေးတက်ကြွတဲ့မိသားစုတွေမိသားစုဝင်တွေကပတ်စပို့မရအစိုးရကိုစန့်ကျင်လို့မရတော့ကိုကဝေးဝေးရရှောင်းအခုခေတ်လက်ဒီပုံပါပဲအဲ့တော့အများစုကဒီထဲမှာပဲကျွန်တော်တို့ကသွားနေတယ်ပဲအဲ့တော့အဲ့လိုအနေထားကနေပြီးတော့လူတိုင်းကနိုင်ငံတကာကိုထွက်ခွာဖို့ပဲစဉ်းစားကြတာဒါပေမဲ့အိန္ဒိယကတခုကဘာကိုကျွန်တော်တို့အကျိုးကျေးဇူးရတယ်အဲ့ဒီထွက်ခွာသွားတဲ့လူတွေရဲ့အတွေ့အကြုံတွေထွက်ခွာသွားပြီးနိုင်ငံတကာမှာတင်ကြံပြီးကြံခဲ့တဲ့လူတွေ migrate ဖြစ်သွားတဲ့လူတွေအဲ့ဒီ migrate ဖြစ်သွားတဲ့လူအများစုကလည်းနိုင်ငံရေးကြောက်တော့၎င်းတိုင်းပြည်ကိုစိတ်နာပြီးတော့၎င်းဒုတိယမဟုတ်ရင်လည်းစီးပွားရေးကြောက်တော့နေတဲ့လူအလုံးကယနေ့ຫນွေဦးဒေါ်လာရေးတွေလုံးဝအသီးပွင့်နေဖြစ်မှာအဲ့ဒီတည်းကစဥ်တာယနေ့ຫນွေဦးဒေါ်လာရေးမှာ
အိမ်ဒီအိမ်လိုက်ရောင်းပြီးရောင်းလိုက်လှူလိုက်တဲ့လူတွေအဲ့ဒါမျိုးလူတွေအများကြီးပဲအဲ့ဒီခက်တွေကရောက်နေပြီးတော့တိုင်းပြည်ကိုစိတ်နာပြီးတော့တို့မျိုးတိုင်းပြည်ကိုဒီမတီအာနာချီစနစ်ကိုစိတ်နာပြီးတော့ရောက်နေတဲ့လူတွေရဲ့ခံစားချက်တွေနဲ့ဒီနေ့ຫນွေဦးတော်လာရေးမှာဒီလူတွေကအဓိကတောက်တိုင်နေဖြစ်ကုန်တာတော့အဲ့ဒီတွေကစနေပြီဒါမှ88မှာပိုးစားမှာအဲ့ကနေမှကျွန်တော်တို့တွေကပတ်စံသိင်းတွေကိစ္စစပြီတရားရန်ဖြတ်သိမ်းလိုက်ပြီအဓိကအတေတရားရန်ဖြတ်သိမ်းလိုက်ပြီတရားရန်ဖြတ်သိမ်းလိုက်တဲ့ခါမှာ80ခုမှာစတော့မယ်80ခုမှာတရားရန်ဖြတ်သိမ်းတဲ့အချိန်မှာတက္ကသိုလ်ကြီးစာမွေးစနေတဲ့အချိန်ပြအဲ့တော့ကျောင်းသားတွေအားလုံးကအဲ့မှာမကြည်မနဲ့နဲ့ဝုန်းနိုင်ဝုန်းနိုင်နေထားစုကြပြီအဲ့တော့အဲ့ဒါနဲ့ကြောင်းပိတ်လိုက်ရတယ်အဲ့တော့နည်းနည်းလေးစလှုပ်လာပြီအဲ့ဒီမှာတခါနောက်တစ်ခါကျတော့ရန်ကုန်စက်မှုတက္ကသိုလ်မှာရက်ွက်ထဲမှာစကားများကြတယ်စကားများတယ်ဆိုတော့ရန်ကုန်စက်မှုတက္ကသိုလ်ဆိုတာယောက်ျားလေးတွေများတယ်မိန်းကလေးကနေတယ်အဲ့တော့တနိုင်ငံလုံးကဒီတကြောင်းပဲရှိတဲ့ခါဒီတနိုင်ငံလုံးကចောင်းသားလူငယ်တွေဂျန်စီးတွေ ਆ ဒီမှာစားလာတင်တာလူငယ်ဘာသာဘာဝသူတို့နေတဲ့အဆောင်သားမှာရက်ွက်ထဲမှာအပြူပေါ်လှဲ့တာအပြူလှဲ့တာပေါ့လူပြူလှဲ့တာပေါ့အဲတော့စကားသာပြောကြမယ်စကားများကြမယ်ပေါ့ဒါတွေကတော့ရက်ွက်တွေနဲ့ရှိတယ်ဒါကတော့ဘယ်မှမဆိုရှိတာပါပဲအဲ့တော့အဲ့ဒီကြားထဲမှာကျွန်တော်ကမပြောဘဲထားခဲ့တာ ਈ ရှိသေးတယ်ဥပမာကျွန်တော်82မှာလမ်းလွန်ကျော်လို့ရပြီစကန်ကျွန်တော်သွားခဲ့တယ်လမ်းစီလူငယ်နဲ့60မှာလောက်ခဲ့တယ်ပြီးတော့85 86မှာလည်းရန်ကုန်စက်မှုတက္ကသိုလ်ဆိုပြီးတော့ကျွန်တော်တို့ဒီလမ်းစီလူငယ်ခေါင်းဆောင်တင်တဲ့တက်ရတယ်ဥပမာတက်ရရန်ကုန်တက္ကသိုလ်ထဲမှာတက်ရတယ်အဆောင်မှာနေရတယ်အဆောင်မှာနေရတော့အဲ့ဒီခေတ်ကကြံနဲ့စုံတာပေါ့ကြံမှာသူကလောက်တာအဲ့တော့ကြံမှာကျွန်တော်တို့ကိုပွဲတွေပါတယ်လေလုတ်ပေးတယ်ပေါ့လိုက်လေတာပေါ့အဲ့တော့အဲ့ဒီခေတ်ကတကြံနေဆိုတာအာနာပိုင်နေလုတ်တဲ့ဒီတကြံနေပေါ့ဒီမြို့တော်ဝင်နေလုတ်တဲ့ဒါဘသူတွေလုတ်တယ်ပေါ့ဒီလူတွေမှာတိုင်းမှုတွေအားလုံးဒီအဲ့ဒီခေတ်ကတိုင်းမှုတွေအားလုံးဒီဒါတိုင်းပြည်နယ်တိုင်းတွေရဲ့ပါတီယူနစ်ဥက္ကဋ္ဌကြီးတွေဖြစ်နေပြီပါတီဥက္ကဋ္ဌကြီးတွေစစ်သားမှာပါတီနိုင်ငံရေးလုတ်တာအခုမှကြံဖို့ခေတ်မှာလုတ်တာပေါ့အဲ့ဒီခေတ်တွေလုတ်တာအဲ့တော့တိုင်းမှုတွေအားလုံးဒီတိုင်းရဲ့ပါတီဥက္ကဋ္ဌကြီးတွေလူကြီးတွေအားလုံးကလည်းအတိုင်းကဘုံဘူးကြီးတွေကြီးပဲအဲ့တော့အဲ့လူတွေအားလုံးကအဲ့ဆိုကမန်တက်ကြီးတွေထိုးပြီးတော့အော်သူတို့သက်ဆိုင်ရာဝန်ထမ်းတွေအားလုံးကိုကာခိုင်နေဆိုခိုင်နေပြည်သူတွေကအောက်မှာရေတွေနဲ့ဒီမခေါ်လဲဒီရေပတ်ကြတယ်အဲ့ဒီအချိန်မှာကျွန်တော်တို့သင်တန်းသားတွေဘာတွေအားလုံးကလည်းဒါအထူးအခွင့်အရေးနဲ့ဒါသူတို့ခေါ်ပြီးပြတာတွေလုပ်တာပေါ့အဲ့တော့တကြံချောင်းကိုပြောရမယ်ဆိုရင်ဒီ80 80 80ပါဝန်ကျင်89 89 80 82ကရန်ကုန်မြို့မှာအစီအစုံတကြံနေရကဒီရန်ကုန်မြို့တော်ခမ်းမနဲ့စုလီဖရားလန်ကအလွန်စီးတယ်အဲ့ဒီတော့အင်အားကန်တော့ဘယ်လောက်မစီးသေးဘူးအဲ့ဒီခေတ်ကလည်းအဲ့ဒီခေတ်တွေကဒီကျွန်တော်တို့တွေကဒီဂျစ်ကားတွေနဲ့သွားနေတဲ့ခေတ်เนาะဂျစ်ကားတွေနဲ့သွားနေတဲ့ခေတ်အဲ့တော့ဂျစ်ကားနဲ့သွားတဲ့ခေတ်မှာအဲ့ဒီတိုက်တီတိုက်တီပေါ်ကနေရေဘူးလုံးနဲ့ပြစ်တဲ့ခေတ်အဲ့တော့ကျွန်တော်တို့ကတကြံမှာရေးဆက်ဆက်ပြောကြတာအဲ့ဒီရေပူလုံးနဲ့ပြက်ပေါက်လိုက်ရင်မျက်လုံးထိရင်ဒီမျက်လုံးထိမျက်လုံးကမ်းသွားတယ်လူတွေအများကြီးပဲဒါပေမဲ့အဲ့ဒါတွေမသိဘူးပြောကြတာပေါက်တောက်ကြတာမူကြတာတချင်းဆိုကြတာအကော်ဒီယံအုံးကြော်ရဲ့အရှိမအောင်မန်းတိုက်ကိုရှိတာအဲ့တော့အဲ့ဒီခေတ်ကနောက်ကြပြုံကြပေါ့နော်အကော်ဒီယံအုံးကြော်သမီးဘာဖြစ်တယ်ညာဖြစ်တယ်ဒါမျိုးတွေနောက်ကြပြောင်းကြပြီးတော့အဲ့ဒီခေတ်အဲ့ဒီအကော်ဒီယံအုံးကြော်အရှိကနေစုလေးပြားလန်ပြီးမှဟိုဘက်ကိုမန်းတိုက်ကိုသွားကြတာအလွန်အမတန်စီးတာဒါတကြံကာလမှာအဲ့တော့ဒီကြံကာလမှာကျွန်တော်တို့ဒီတန်ချက်တွေထိုးကြမယ်အဲ့တန်ချက်တွေမှာတော့ခဏတော့ထိလုံးတွေပါတယ်စနစ်ကိုဒီပြက်တယ်ပြက်လုံးတွေတော့ပါပြီဒါပေမဲ့တက်တက်ဘယ်သူမှပြောတာမကြသေးဘူးပြောရင်လည်းအကုန်လုံးထောင်နေရအောင်ပါအဲ့ဒီခေတ်ကသူတို့ပြောနေတဲ့စကားရှိတယ်ဒီကားပြာကြီးလာမယ်ဆိုတာအဲ့တော့အဲ့လိုအနေထားတွေကပဲရှိခဲ့ပြီးတော့ဒီ85လောက်မှလည်းကျွန်တော်ကိုယ်တိုင်ရန်ကုန်တက္ကသိုလ်မှာတကြံတစ်ခုမှအဲ့လိုပဲပြဿနာတက်ဘူးတယ်ထားပါတော့အဲ့တော့ဒီလူငယ်တွေဟာအဲ့ဒီရန်ကုန်တက္ကသိုလ်မှာခေါင်းဆောင်တင်တန်းတက်လိုက်တဲ့အခါမှာသတိတစ်ခုထားမိလိုက်တယ်။
ဲ့တော့မှနည်းနည်းလေးနိုင်ငံရေးဆိုတာကိုနားလည်လိုက်တယ်ဖြစ်ရှင်တော့အဲ့ဒီညကကျွန်တော်တို့ကအဆောင်မှနေကြတယ်ထုံးစံတိုင်းပေါ့ဟိုတလားတင်တယ်ပေါ့နော်ဒီဧပြီမှာပေါ့ចောင်းပိတ်လေးဧပြီမှာလို့တကြံနဲ့လာတိုက်ပါလीတော့တကြံမတိုင်ခင်မှာကျွန်တော်တို့မနေ့ကျရင်ဘယ်ညာဘယ်ညာမောင်းတာပေါ့ဗျာမင်းသားပြောပြီးတော့ဒီနေ့ကနေမှတက်ပြီးတော့သူတို့ပြောတာညားထောင်ပေါ့ဗျာသိတယ်မလားဟိုမြန်မာဆိုရှယ်လေးလမ်းစဉ်ပါတီကဘာဖြစ်တယ်အဓိကသူတို့အိမ်မှာတင်တဲ့အချက်မှာသူတို့အများဆုံးရိုက်ထည့်တဲ့အချက်ကချစ်တီးတွေပဲချစ်တီးတွေမကောင်းလို့ချစ်တီးတွေနည်းမြေဟိုလဲတွေခိုးလိုက်လို့ကိုလိုနီစနစ်ကိုတော်လန်းနေဆိုတော့အဲ့ဒီချစ်တီးမကောင်းကြောင်းတော့တော်တော်ပြောတယ်ပြောချင်တာကလူမျိုးရေးခွဲခြားမဲ့ဇာတ်ကားကိုတခါတည်းရိုက်ထည့်တာဒါပေမဲ့သူကချစ်တီးနဲ့သူကသုံးတာဒီချစ်တီးတွေဘယ်လိုလုပ်ခဲ့တယ်ပေါ့နော်ချစ်တီးတွေကဒီအိန္ဒိယနေရောက်လာပြီးတော့ပတ်စံတွေဒီလေတွေအငှားလုပ်ပြီးတော့ဟိုသမီးကိုလည်းသိလေလည်းသိဆိုတဲ့ဟာမျိုးကိုအလွန်အမတန်ပြောတာနော်တို့ကျွန်တော်ပါနေတယ်ဆိုရင်ကျွန်တော်ကြည့်ပြောမင်းလိုင်ဝေးကြီးမင်းကိုပြောတာမဟုတ်ဘူးဒါသမိုင်းကိုပြောတာဆရာတွေကကို့တော့အားနာတယ်ဒါပေမဲ့ပြောစရာရှိတာတော့တို့ပြောတာပဲတို့အဲ့တိုင်းသင်ခိုင်းတာတော့အဲ့ဒါမျိုးတွေပြောတယ်ဝါဒတွေရိုက်ထည့်တာပေါ့နော်အဲ့ဒါနဲ့အဲ့ဒီမတိုင်ခင်80နှစ်မှာတခါဖြစ်တယ်ဒီ60နှစ်မှာလွန်ကျော်လုံးအပီးရန်တစဉ်တနိုင်ငံလုံးလုံးအပီးသွားတဲ့တငယ်ချင်းများကိုလည်းအမှတ်တရပါဒီမှာကြည်နေတဲ့လူတွေပိုင်ပါမှာပေါ့ကျွန်တော်တို့ကလွန်ကျော်လုံးအပီးသွားလို့ဒီတိုင်းပဲလွန်ကျော်80နှစ်မှာအဲ့တော့16နှစ်ပဲရှိသေးတယ်အဲ့တော့လွန်ကျော်လုံးအပီးသွားတော့ဒီလွန်ကျော်လုံးအပီးကဘာမှမဟုတ်ဘူးအေးလွန်ကျော်ရွာပေါ့ကြောက်စရဲလွန်ကျော်ရွာမှာမြောင်းတွေသွားတူးတာပဲဘာလို့လဲမြောင်းတွေလဲကျွန်တော်လည်းကိုယ်လည်းမမှတ်ပြီးတော့ကျွန်တော်ထင်တာတော့ရေဖြန့်ဝင်ပဲမြောင်းတွေချင်ပါအဲ့ဒါဒီသူတို့တူးနေကြတာလေကျောင်းသားတွေကိုလောက်ကွက်ပြပြီးအမြကြီးသတူးပေါ့ဗျာအာအဲ့ဒီမနေ့ဆိုရင်အဆောင်တည်းကနေသွားပြီးလမ်းလျှောက်သွားတမိုင်းနောက်နှမိုင်းလောက်လျှောက်အဲ့ဒီကအမြကြီးတွေတူးကြပြီးတော့အမိုးအောင်မှာကနေပူကြီးကျဲလဲထဲမှာနေကြပြီးနေလဲကြရင်ခဏပေးနာအဲ့ဒီချိန်မှာတော့ကျွန်တော်ကဟိုအင်းနာမှာရွာတယ်ကြီးရွာရွာတွေရှိတဲ့ဒီဘုံကျောင်းရောက်သွားတည်တယ်အဲတော့ကအဲ့ဒီကဆရာတော်ပေါ့ဦးစင်းကတော့နိုင်ငံရေးဝါသနာပါတယ်သိလားမတူအမီးတွေဘာထူလဲဘာညာကျွန်တော်တို့လာမိကျွန်တော်တို့ဘာသိမှာလဲမသိဘူးဒါတော့ကိုကလမ်းစီလူငယ်နဲ့သွားတာနောက်16နှစ်ကကလေးပဲရှိတယ်ဘလို့သိမှာအဲ့ဒါနဲ့တကြံကျွန်တော်တို့ကိုခေါ်သွားတယ်တကြံပဲခေါ်သွားလေကျွန်တော်တို့ကားကြီးတွေနဲ့ပဲကားဆိုတော့ကောင်းကောင်းမဟုတ်ပါဘူးဒီဝက်တင်ကားတွေလိုပဲဟိုဟိုကုန်ကားကြီးတွေအနောက်ထက်မှာဟိုဝက်ချန်တွေနဲ့အဲ့ထက်မှာလူတွေအားလုံးပြုံပြီးတော့လူတရာလောက်အိမ်မှာထည့်ပြီးတော့လက်မြောက်ပြီးတော့ဝီဝီတစ်ချင်းတွေဆိုပြီးသွားကြတယ်အဲ့တော့ကျွန်တော်ကောင်းမှတ်မိတယ်စိုက်ဆံမွေတဲ့တင်စိုက်ဆံမွေတချင်းကိုကျွန်တော်တို့အများကြီးဆိုကြတယ်တောင်ပြန်တန်းကငုံမယ်လေအဲ့ဒါနေပြောကျွန်တော်မန္တလေးတကြံမှာကျွန်တော်တို့သူတို့တဲတာတော့ကျွန်တော်ထင်တယ်ကြောင်းနေမှာသတ်တဲရတယ်ထင်တယ်အဲနေလေကြရင်မန္တလေးတကြံမှာလဲရတာပေါ့နော်မန္တလေးတကြံမှာကျွန်တော်တို့ကိုမန္တတီမန္တတီဒါသူတို့အစိုးရမန္တပဲလေအဲ့ဒီမှာကိုကတည်တယ်အော်ဒီလူတွေက VIP တွေပါကျွန်တော်တို့အစုကကျွန်တော်တို့အစုကျွန်တော်တို့အစုတွေပေါ့ယူနီဖောင်းတွေနဲ့ရောက်သွားပြီဆိုရင်ကျွန်တော်တို့အဲဒီမန်ဒက်တဲမှာအကုန်လုံးရှင်းပေးတယ်ကျွန်တော်တို့ပေးထိုင်ဖို့နေရာလုပ်ပေးတယ်ပြီးတော့အဲမှာရေကစားခိုင်းတယ်ပျော်တာပေါ့သူ့လူတွေသူအခုခေတ်လေဒီတိုင်းပဲလေအခုခေတ်မှာသူတို့ကြံလုံးတဲ့အချိန်မှာသူတို့လူတွေနဲ့မှာသူတို့ပျော်ကြအဲဒီတိုင်းပဲအဲအဲရနေမှာကျွန်တော်တို့မြင်းကြံခေါ်ွားတယ်မြင်းကြံနေစီပုပ်ပါတောင်ကိုခေါ်ွားတယ်ပုပ်ပါမှာတညာအိတ်တယ်ပြီးတော့ဘယ်မှာသဆုလဲဆိုပကံမှာသဆုတယ်ပကံမှာသဆုတော့တနင်္ဂနွေလုံးကလှုပ်အားပေးတယ်ပေါ့မကွေးတိုင်းကလှုပ်အားပေးရန်ကုန်တိုင်းကလှုပ်အားပေးပဲခူးတိုင်းကလှုပ်အားပေးတယ်ပါမှာဒီပကံမှာလက်ဆုံကြတယ်ဆုံတော့အဲ့ဒီပကံရှင်မတော်အဲတကပတပိညုဒဖရာနာမှာမြေကွက်ကြီးမှာကျွန်တော်တို့မန်တက်ထိုးပြီးအကုန်ထားကြတယ်ထားကြတော့ဗျာလူငယ်တွေလေလူငယ်တွေဆိုကြတော့ညကြတော့ကျွန်တော်ထင်တယ်ရက်ကွက်တက်သွားပြီးတော့ပြဿနာသရှာရတာပေါ့ကောင်းမလေးတလှဲ့တာလားစကားသမားကြတာလားမသိဘူးအာဝန်နဲ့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 နဲ့ဖြစ်တော့အဖြစ်တဲ့ခါကျတော့အာဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ကထွက်ကြပါဘာအာဘာဖြစ်ကြမ်းမသိဘူးထွက်ကြတော့အဲ့ဒီချိန်မှာကျွန်တော်တို့တဲကပါသွားတဲ့ဒီចောင်းသားလူငယ်ပေါ့ဒီလမ်းစီလူငယ်တွေကရက်ကွက်ထဲမှာပြဿနာသားရှာလို့ရက်ကွက်ကလိုက်ရိုက်တာဘာဖြစ်လာလဲတော့အတိအကျမသိဘူးအဲ့မှာကျွန်တော်တို့မှာဆရာတွေပါတော့ပေါ့ဆရာတွေဆိုတော့ចောင်းဆရာတွေပါပဲလမ်းစီလူငယ်ကနေပါတာတဲ့နိုင်ငံရေးဆရာတွေပေါ့ဒီဆရာတွေကအကုန်လုံးလူတွေကိုထိန်းထိန်းထိန်းရှင်းမှာအမှပါသွားတဲ့ကားကြီးတွေကကျွန်တော်တို့တွေကိုကားမီးတွေနဲ့ထိုးပေးတယ်မီးပြတ်သွားတယ်မီးကပဲပြတ်ထားတာလားပြတ်နေမှာအမှပြဿနာကြီးတက်ကြတော့ဖြေရှင်းလိုက်တဲ့ခါကျတော့ဟိုဘက်ရက်ကွက်ကလူအုပ်ကြီးကလည်းပါလာတဲ့ခါကျတော့ကျွန်တော်တို့ရဲ့လုံခြုံရေးပါသွားတဲ့ရဲတွေပါတယ်လုံခြုံရေးပါတယ်လုံခြုံရေးတွေက
ကျွန်တော်တို့ကျောင်းသားတွေကိုကာကွယ်ဖို့ဆိုပြီးတနက်ပေါက်လာအဲ့မှာကျွန်တော်တနက်ဗန်စကြဘူးလားတနက်ပြစ်ပစ်လိုက်မိုးပေါ်ထောင်ပြတယ်ဟိုဘက်လူအုပ်ကိုတနက်နဲ့ခြောက်တာဘသူကိုကာကွယ်ဖို့လဲကျွန်တော်တို့တွေကာကွယ်ဖို့သူ့လူပေါ့အဲ့မှာနည်းနည်းလေးခေါင်းထဲမှာပေါ့ငါတို့တွေကသူတို့လူဖြစ်တယ်ဗလားဒါကြောင့်ပြည်သူနဲ့ဖြစ်လာရင်လေငါတို့အတွက်သူကာကွယ်ဖို့တနက်နဲ့ဖောက်ပါလားဆိုတဲ့အဲ့ဒီအသည့်တရားတေးသေးလေးတခုတော့ရတယ်အကြီးကြီးမဟုတ်ဘူးနော်တေးသေးလေးရတာအဲ့မှာတစ်ချက်ရတယ်ဒါအဲ့ဒီခေတ်က1982ခုနှစ်တကြံမှာအဲ့ဒီဗကံမှာရှိနေတဲ့ကျွန်တော်ရဲ့သူငယ်ချင်းများချီးရင်လေဒါအားလုံးသတိရမှာပါတကယ်ဖြစ်ခဲ့တာတနက်ဖောက်ပြီးမိုးပေါ်တနက်နဲ့ပြစ်တာပြောချင်တာ6တာပေါ့ဟိုလူတွေဝင်လာရင်တော့ပြစ်ထဲမှာတော့မပြောတတ်ဘူးအဲ့တော့မနေ့ကျတော့ကျွန်တော်တို့ကလေးတွေကိုစကမ်းသိပြီးတခါတည်းပြန်ခေါ်တာပဲတခါတော့အကုန်ပြန်ခိုင်းတာနော်ပြီးသွားပြီဒါကိုလုံးကျော်ပြန်လာပေါ့ဗျာပြီးမှလုံးကျော်မှာဆက်ပြီးလောကဆက်ပြီးပြီးတော့စကမ်းသိပြန်ရတာပေါ့အဲ့ဒါတခါအဲ့တော့ဟုတ်ပါတယ်ဂုံယူမယူပါဘူးဒါကျွန်တော်ဂုံယူတယ်လို့ပြောအဲ့ဒီအချိန်မှာအသီးလေးနည်းနည်းလေးတစ်ချက်ဝင်တယ်။ဩသူတို့စနစ်ကြီးကဒါကြီးပါလားအဲဒါတော့ပဲဒါနဲ့လည်းပုံမတွေ့တတ်ဘူး။ဒါမဲ့အဲ့လိုလုပ်ခဲ့တယ်ဆိုတာသိတယ်။နော်အဲ့ရနေပါတခါအဲ့ဒါနဲ့ပုံသိတဲ့အသီးက1985ဖြစ်မယ်ကျွန်တော်ခုနှစ်မမေ့မှမီတော့ဘူးကျွန်တော်သူငယ်ချင်းတယောက်ဆိုဂျပန်မှာရှိနေတယ်သူနဲ့ကျွန်တော်တခါနဲ့နေခဲ့တာ။ကျွန်တော်တို့အိမ်မှာလမ်းစဉ်လေးငယ်လောက်ဝပြီးသွားတယ်အဲ့တော့အင်စင်ဂျီဒီအိုင်းပါညာပေါ့အဲ့ဒီကျွန်တော်တို့80နှစ်အဲကျွန်တော်တို့လွန်ကျော်လောက်ဝပြီးသွားတော့ကျွန်တော်တို့10တန်းចောင်းသားတွေအပြင်စိုက်ပျိုးရေးသိပ်ပံကလူတွေလည်းပါတယ်သူတို့ကကျွန်တော်တို့နဲ့ជីနေပြီစိုက်ပျိုးရေးသိပ်ပံတက်နေပြီအဲ့လူတွေကတော့ကျွန်တော်တို့နည်းနည်းပူကြည့်တယ်ပေါ့အခုတခါ85မှာတက်တဲ့ခါကျတော့တာနိုင်ငံလောက်ဝတက္ကသိုလ်ចောင်းသားတွေပါတယ်အဲ့ဒီမှာအင်စင်ဂျီဒီအိုင်းပါညာအကုန်ပါလာတဲ့ခါကျတော့အိမ်မှာသတ်ဆူကြတယ်ဆူကြတော့ကျွန်တော်ကနားပြောသလိုပဲရန်ကုန်တက္ကသိုလ်တွေကတက္ကသိုလ်အကျောင်းသားအဆောင်တွေမှာကျွန်တော်တို့ကဘာဆောင်လဲမသိကျွန်တော်မိကုန်ပြီဘိုးချုပ်ဦးစန်းတဲခဲ့တဲ့အဆောင်လေးပါခေါ်လဲအဲ့ဒီမှာကျွန်တော်တို့ကတဲတာအဲ့တော့ကျွန်တော်ရဲ့အခန်းပေါ်ကအိစိန်ဂျီဒီအိုင်ကအခုဂျပန်မှာရှိနေပါတယ်အဲ့တော့အခုသူနဲ့ကျွန်တော်နဲ့ပြန်တွေ့ကြတယ်အဲ့တော့အဲ့မှာတဲကြတယ်အဲ့မှာတွေ့ကြတယ်ကျွန်တော်ပြောသလိုသူတို့ထမင်းကျွေးတယ်ပေါ့အဆောင်မှာထမင်းကျွေးတယ်မနေ့ကျရင်ဘယ်ညာအစိုးရထားတယ်ဗျာထားပြေးရတယ်ဘယ်ညာဘယ်ညာမောင်းတယ်သူတို့နိုင်ငံရေးသင်တန်းတွေပေါ့အများကြီးကတော့အဲ့ဒီချစ်တီမကောင်းကြောင်ပဲပြောတာများတယ်နော်သူတို့မြန်မာဆိုရှယ်လမ်းစဉ်ပါတီဘလို့ကောင်းကြအောင်အဲ့မှာနည်းနည်းလေးစပြီးသိလာပြီဒါမဲ့အဲ့ဒါနဲ့အဲ့ဒီညကကျွန်တော်တို့ကအဲ့ဒီကျွန်တော်တို့ရန်ကုန်တက္ကသိုလ်ရဲ့ဒီအဓိပတိရဲ့အထွက်ရန်ကုန်တက္ကသိုလ်ဆေးရုံရဲ့မျက်နှာချင်းဆိုင်မှာပညာရေးဝန်ကြီးဌာနမန်တက်ရှိတယ်ညပဲကြရင်ကျွန်တော်မနေ့ကြရင်ကျွန်တော်တို့ကရေဖက်ခံထွက်တယ်ရန်ကုန်မြို့တော်ဝန်ပါညာအဲ့ဒီကိုယ့်ရဲ့အဲ့ဒီပညာရေးဝန်ကြီးဌာနမန်တက်ကတော့ကျွန်တော်တို့အပိုင်မန်တက်ကျွန်တော်တို့ကိုမနေ့ဆိုရင်အဲ့မှာရေပတ်ခိုင်းတယ်ကျွန်တော်တို့ဒီအဲ့ဒီចောင်းသားတွေပဲတလဲကြပတ်တယ်အဝလာလူတွေလာတယ်ပြီးကျွန်တော်တို့ကားတွေနဲ့အလှည့်ကြခေါ်ကြီးရန်ကုန်မြို့ကိုလိုက်ပတ်ပေးတယ်အဓိကတော့မြို့တော်ဝန်မတ်တပ်တွေအများဆုံးပတ်တယ်ပကိုးဆောင်ဖြစ်ပုံများတယ်ဟုတ်ကဲ့အဲ့ဒါနဲ့ပတ်ပြီးတော့ကျွန်တော်ထင်တယ်တကြံအတက်နေညလားအကျက်နေညလားမသိဘူးကျွန်တော်ထင်အတက်နေဖြစ်ပုံများတယ်အဲ့ကျွန်တော်တို့ဒီကမန်တပ်အရှိမှာကျွန်တော်တို့ဒီចောင်းသားအုပ်စုပေါ်ဒီအမှန်လမ်းစဉ်လူငယ်တွေပေါ့ခေါင်းဆောင်တဲ့တဲ့အမှန်တော့ចောင်းသားပါပဲတက္ကသိုလ်ចောင်းသားတွေပါအဲ့မှာထိုင်နေတယ်မတမကြည့်နေပေါ့ဘေးမှာကပြည်သူတွေကဝိုင်းနေတယ်နော်ပြည်သူတွေကဝိုင်းနေတယ်မတရက်ကြည့်ရတာပေါ့ကျွန်တော်တို့တွေကတော့ VIP ပေါ့ဗျာအရှိဆုံးကကြည့်ရတယ်အဲ့တော့ခဏတည်းကြာတော့ဝုန်းဝုန်းဝုန်းနဲ့ကျွန်တော်တို့ရဲ့တို့မျက်နှာချင်းဆိုင်တိုင်ကျွန်တော်တို့ညာဘက်ကနေကားတစ်စီးကျွန်တော်ထင်တယ် Land Rover ပေါ့ Jeep ကားကြီးဝင်ချလာတာဝင်ချလာပြီအဲ့မှာလူတွေကြိတ်ပေါ့ကြိတ်တော့ចောင်းသားတွေပါကုန်ဖြီးကုန်ကြောင်းပြမပြန်သေးရတာကလားကျွန်တော်တို့မန်တက်ပွဲပြက်ပြီကျွန်တော်တင်ည၈နိုင်9နိုင်လောက်ဖြစ်မယ်ဘယ်လိုရွေရွေချက်နဲ့အဲဒီကားကြီးကဝင်လာလဲတော့ကျွန်တော်မသိဘူးကျွန်တော်ဘရိတ်ပောက်ပြီးပဲဝင်လာလားမူးပြီးတော့ပဲဝင်တိုက်လာလားမသိဘူးအဲ့တော့လူအုပ်ကြီးကိုဖယ်ပြီးတော့ဒီကျွန်တော်တို့ဒီအလဲမှာဝထိုင်နေတဲ့ចောင်းသားတွေနေရာကြီးရောက်လာပြီးဝင်တိုက်ဝင်ကြိတ်ပေါ့ကျွန်တော်တင်တယ်အများကြီးတန်ရတယ်အဲ့ဒါနဲ့ပွဲပြက်ကိုအဝထားကြအောင်အိမ်မှာလည်းကျွန်တော်တင်ចောင်းသားတူကကျွန်တော်တင်နန်းသားတွေအားလုံးပေါ့တကုန်တကုန်ចောင်းသားကြီးပဲနော်ຢາກັນແນ່ຖောင်ແນ່ລောက်ຊິແມ່ເຈົ້າຖິ່ນແນ່ຖောင်ແນ່ນີ້ບາຊິແມ່ອເນຊົງບໍ່ຊິ5 900ຊິແມ່ຍောက်ຈາລີດີໂອແມງລີດີໂອວ່າວົນແນ່ວົນແນ່ອະປ່ວຍແປບີເອີ້ລະນີ້ເອມາທົ່ງສັນດາຍບໍດາອະຊູຍາຍແມນດັດລີປິນຍາຍວຸນຖານະແມນດັດເຈົ້າຫມັດບີ້ແດ່ອີ່ເຈີມາອະປໍມາປາຈົກຖ່າຍນີ້ແດ່ປິນຍາຍວຸນດູວຸນຈີດໍຕາມອງດີຊິນີ້ແດ່ອະປໍມາເຈົ້າຫມັດບີ້ດລາດໍຕາມອງດີອີ່ດອງປິນຍາຍດູວຸນຈີຕູກູດາຍອະປໍມາແມນດັດອະປໍມາຖ່າຍນີ້ຕູກູດາຍຊິນີ້ດູဝင်ကြီးလောင်ဝင်ကြီးလောင်ဖြစ်နေပြီတဲ့
နော်ဘာကြုတ်ဒေါက်တာမောင်တီရှိနေတယ်အဲ့ဒါနေဟိုပြည်သူတွေကတော့လာကြည့်တဲ့ဒီလှဲတန်းတစ်ဝိုက်ကပြည်သူတွေကတော့ပြန်ပြီးပေါ့ဗျထွက်ပြေးပြီးပေါ့သူတို့ပြဿနာတက်ရင်သူတို့ဝင်မပါရဲဘူးလေဘာရဲတွေရောက်လာပြီးဟာဝုန်းနေဝန်းနေဖြစ်ကုန်ကြပြီဒါပေမဲ့အဲ့ဒီចောင်းသားဒုကကျွန်တော်ဆိုလိုချင်တာကအဲ့ဒီဂျန်စီးတွေပေါ့နော်ကျွန်တော်တို့ကဂျန်စီးပဲလေအချင်းကចောင်းသားဒုဒါပေမဲ့လမ်းစီလူငယ်အစိုးရအတွေ့ရဲ့မဆလာပါတီရဲ့လူတွေပဲဒါပေမဲ့လူငယ်ဆိုတဲ့စိတ်ကမခံချင်စိတ်ရှိတယ်သိတယ်မလားပြန်လုံးချင်တဲ့စိတ်ရှိတယ်အဲ့တော့အဲ့ဒီចောင်းသားတူကဘာပြန်လုပ်လဲဆိုတော့အဲ့ဒီကားကြီးကိုမရရအောင်မင်းတွေကိုဆွဲသွင်းတာထုမယ်ဖြတ်မယ်ဝုံတိုင်းကျဲပြီအဲ့ဒါနဲ့ကြံတဲ့လူတွေကလည်းအဆောင်ပြန်ပြေးရှိတဲ့အဆောင်မှာလမ်းမကြည့်တဲ့လူတွေပေါ့လူတက်ပြန်ခေါ်လူတွေအုပ်စုလိုက်အုပ်စုလိုက်အဲ့ဒီအဆောင်မှာနေခဲ့တဲ့လူတွေပဲအကုန်ထွက်တော့ဆရာတွေကလိုက်တာတယ်မထွက်ပါနဲ့သားတို့ရယ်လိုက်တာတားလို့မရတော့တားလို့မရပဲနဲ့အဲ့ဒီကားကြီးကိုအတင်းကြီးဒီအဲ့ဒီကားကြီးဝိုင်းရိုက်ဝိုင်းထုဆိုပြီးတော့ရန်ကုန်အဓိပတိလမ်းတဲကိုဆွဲသွင်းဖို့လုပ်တာပြောချင်တာအထဲမှာမီးရှို့မှာအဲမီးရှို့ဖို့အတွက်တာယာတွေနဲ့ဘသူကဘယ်ကသက်ရှာတာလဲမသိဘူးအခုကျွန်တော်တို့ဒီမီးရှို့မှုတွေစမှာပေါ့အဲ့လိုလောက်မဲ့ခိုင်မှာအဲ့မှာရန်ကုန်တက္ကသိုလ်ဘာမခကျုံနဲ့အဖွဲ့ကထွက်လာပြီးတော့သားတို့ရေမလုပ်ပါနဲ့ဒီမင်းတို့ရေအရှုပ်ထုတ်တော့ငါတို့နာမည်ရှိတဲ့ဒီတက္ကသိုလ်ဝင်းနေတော့ဆွဲမသိမှာမင်းတို့မီးရှို့ခြင်းလဲအပြင်မှာရှို့ပါပေါ့အဲ့လိုပြောတယ်ဒါပေမဲ့မရတော့ဘူးအမတူသည်များရိုက်ပြာထူကြအားခက်ကြပြီးတော့အဲ့ဒီကားကြီးကိုမိပုံရှိုးပြီးတော့ဝေးလာဝါလာနဲ့អော်ကြငါတို့ဘာဖြစ်တယ်ညာဖြစ်တယ်អော်ကြအားအမျိုးစုံတောင်းကြတာအဲ့တော့အဲ့တော့ကိုယ့်ရဲ့အဆောင်ဘူးတွေပေါ့နော်အဲ့ဒီမှာပြည်တဲ့ဆရာတွေကလိုက်တာတားလို့လည်းမရတော့အားရှို့ကြတယ်ရှို့ကြတယ်ပြီးတော့တဖြည်းဖြည်းနဲ့ညင်သွားတော့ဆရာတွေကအတင်းကိုလူတွေလိုက်ဆွဲတယ်ဘာလို့သူတို့လည်းပြဿနာတက်မှာလေဒါပြောချင်တာအပေါ်မှာဝန်ကြီးလည်းရှိနေတာပြောသူရဲ့ policy ကသင်တန်းလည်းဖြစ်တယ်ဒီပြဿနာလည်းတက်တယ်။ဘာကြောင့်အေဒီကာဝင်လာမှန်းလည်းမသိဘူးဒါမရတော့ဘူး။ဒါကျွန်တော်တို့အတင်းအပြန်ခေါ်တော့အဆောင်မပြန်ပြီးအိတ်လိုက်ကြတယ်။မနေ့အစောကြီးလည်းကြာ哦ကျွန်တော်တို့ဒီအားလုံးကိုအဓိပတိ plan မှာချိတက်ပြီးမှဘွန်းနေတဲ့ခါမှကိုကျွန်တော်တို့ခေါ်တော့အားလုံးကကြောက်လည်းကြောက်နေပြီလေဘာဖြစ်မှန်းလည်းမသိတော့တကူတော့ရေးယူခံမလားဘာလားမသိဘူး။ဒါပေမဲ့သူတို့ကတော့သူတို့ပါတီဖြစ်တဲ့အတွက်ဦးနေဝင်းတို့ကလဲတယ်ကိုလူတွေကတော့သူဘာမှမလုပ်ဘူးတိလားအဲ့ဒါနဲ့အဲ့တော့အဓိပတိလမ်းမကိုလှမ်းကြည့်ရတော့ညတုန်းကမီးရှို့ထားတာတွေဒါကျွန်တော်တို့88ရဲ့နမိတ်ပဲစတော့မှာမီးရှို့ထားတဲ့ဟာတွေတခုမှမရှိတော့ဘူးအကုန်လုံးသူတို့တန်ရှင်းရေးလုပ်လိုက်ပြီတန်ရှင်းတခုပဲအဲ့တက်ကူဝင်းတခုလောငြိမ်သက်ပြီးတော့အဲ့ဒီကနာចောင်းသားဥစွာတော့ဘယ်ညာဘယ်ညာမောင်းပြီးတော့အဲ့ဒီမြို့တော်ခမ်းမအဲ့ဒီဘွဲ့နေသမင်ခမ်းမတွေကိုဝင်သွားတဲ့အခါမှာအဲ့ဒီခေတ်ကမှီခဲ့တဲ့လူတွေဟိုကျွန်တော်ပြောသလိုအဲ့ထဲမှာရောက်နေတဲ့လူတွေအဲ့မဲ့တချို့ကတော့အခုသူတို့ဘက်ကလူတွေဖြစ်နေမှာပေါ့လေဗလန်ဇူလင်ငယ်ရဆိုတော့သိမှာပါအဲ့ဒါနဲ့ကျွန်တော်တို့ကိုဒီဘယ်နေသမီးခမ်းမတွေကိုခေါ်ပါတယ်ခေါ်ရတဲ့ခါကျတော့အလုံးငြိမ်သက်အဲ့မှာဝန်ကြီးတွေတော်တော်လာတယ်ကျွန်တော်ထင်တာတော့ပါတီဘိုဟိုကော်မတီကလူကြီးတော်တော်များများပါရောက်နေပြီဦးနေဝင်းအိမ်နဲ့လည်းမဝေးဘူးလေဦးနေဝင်းအိမ်က AD လမ်းမှာနေတယ်ဘာမှမဝေးဘူးကျွန်တော်ထင်တယ်ဦးနေဝင်းသိသွားပြီအဲ့ဒါနဲ့အာចောင်းသားတွေကိုချော့တာပေါ့အာသူတို့အဲ့လိုဖြစ်တဲ့အတွက်သူတို့ရှင်းပြတာပေါ့သူမူပြီးဝင်လာတာဗာညာအဲ့ဒီလူကိုရေးယူပါမယ်ဖမ်းထားပါမယ်အာចောင်းသားတွေထိခိုက်နေတာတွေကိုလည်းသူတို့ပါတီကနေပြီးတော့ဒါတွေအားလုံးကိုဆရာတွေကဆရာမတွေကအကုန်လုံးဈေးကူတာပေးပါမယ်သူတို့ကိုလည်းအိမ်တွေပြန်ပို့ပေးပါမယ်ဒါသားတို့သမီးတို့အေးစေငြိမ်သက်နေမှာချော့တာဘာမှမဟုတ်မစူချော့တာချော့ပြီးတော့အားလုံးပြီးသွားပြီးမှနောက်နေ့သင်တန်းကိုဆက်တယ်အဲ့သင်တန်းဆက်ပြီးတော့လူတွေကတော့မပြောတော့ဘူးဘာသူတို့ကိုတင်ငင်းနေလဲမှာထိကတန်ရလို့ဘာမှလည်းဟုတ်တာမဟုတ်ဘူးเนาะ communal violence ခေါ်တာပေါ့အဲ့ဒါနဲ့အဲ့မှာတစ်ချက်သတိထားမိလဲဩဒီလူတွေကမဟုတ်သေးပါလားเนาะနောက်တစ်ချက်ကတင်းနှန်းစင်းမွဲလို့ပြီအဲ့မှာကျွန်တော်ပို့ပြီးသတိထားမိတယ်တင်းနှန်းစင်းမွဲလို့တဲ့အခါမှာအခုဒီမြောက်ကိုရီးယားမှာမြက်ကိုရီးယားခေါင်းဆောင်ကြီးမွနိပွဲလုပ်ရည်လူတွေအားလုံးလက်ကုပ်ပြီးကြတာလေမြက်ကိုရီးယားမှာသူရဲ့ဖခင်သိတဲ့နေ့မှာဆိုမိတဲ့ရန်တာနိုင်ငံလုံးငိုခိုင်းတာလေမှတ်မိသတိထားမိမှာပါနော်ပြီးတော့ဒီစီးရီးယားသမ္မတကြီးအာဆက်လွှတ်တော်တဲ့ဝင်အထောက်ခံပါတယ်ဆိုပြီးတက်တာပြီးတော့အကုန်လုံးသူလက်ကုပ်တွေပြီးကြတာလေမြက်ကိုရီးယားမှာလည်းခဏခဏပြရတယ်အဲ့ဒါမျိုးကိုယ်တိုင်တွေးလိုက်တာအဲ့မှာတော်တော်လေးမျက်လုံးပြူပါတယ်သူကတင်နှန်းစင်ခေါင်းလာလို့ပြီလို့တဲ့ချိန်မှာဆရာတွေကတက်ပြောတယ်ဝန်ကြီးမိတ်ကုံးပြောမယ်ကျွန်တော်ထင်တယ်ဝ
ဝန်ကြီးလာပါတီဟိုဘူးကိုကျွန်တော်မေးပါဘူးဘယ်သူလာလဲတော့မသိပါတီဘူးကိုဒီရတရတော့လာမှာသိကြတယ်အဲသူတို့ပါတီစီယုံကြီးလောက်တာလေအဲ့တော့နိုင်ငံကောင်စီဝင်ကတယောက်လာမှာပေါ့အဲ့တော့ပြောပြီးသွားရင်လက်ခုပ်တီးကြမယ်ကဲဆရာစာကြည့်ပြမယ်1 2 3 4 5 6 7 8 9 10ဒါပဲအဲ့ဒါကိုမိကောမပြောခင်မှာចောင်းသားတွေကိုနိုင်ဝက်တနိုင်ချူခေါ်ပြီးညှိတာလက်ခုပ်တီးခိုင်းတာပြောချင်တာကဇက်သွင်းတာဇက်ရိုက်တာလောဝါချင်းရိုက်ထားတာဟာငါလက်ခုပ်တီးရင်တီးမယ်မတီးချင်မတီးဘူးငါပြောရင်ပြောမယ်မပြောရင်မတီးမကြိုက်ရင်မတီးဘူးငါတီးချင်တယ်လို့တီးမယ်အဲ့လိုမရဘူးအော်အဲ့မှာစပြီးတီးပြီဒီဟိုကကြီးကတော့တခုခုတော့မှားနေပြီအဲ့လောက်ပဲအများကြီးမသိဘူးဒါပေမဲ့တခုခုတော့မှားနေပြီဆိုတာသိတယ်ဒါကြီးကအဓိပ္ပာယ်တော့သိမရှိဘူးအဲ့တော့ तू ကသူပြောချင်တာပြောတယ်ကိုလည်းနားထောင်မယ်ကိုကြိုက်ရင် तू ပြောတာကြိုက်ရင်ကြိုက်မယ်မကြိုက်မကြိုက်ဘူးပြောချင်တာကဟိုလမ်းစဉ်လူငယ်မျိုးလို့ကိုကရောင်စိန်လုပ်ပြီးပါလာတာပဲရှိတယ်ဒါပေမဲ့ဘာမှဒီပါတီကိုဇွဲလည်းမရှိဘူးစိတ်လည်းဝင်စားဘူး तू ပါတီနိုင်ငံကြီးဘာလုပ်နေမှလည်းမသိဘူးဒါပေမဲ့ဒလူမျိုးကြီးလက်ခုပ်တီးခိုင်းနေဆိုတဲ့ကဒါတခုခုတော့လွဲနေပြီအဲ့တော့နောက်ပိုင်းဒီမြောက်ကိုရီးယားကားတွေမှာကြည့်ဩဒါတွေအားလုံးဒီတနင်္ဂနွေလုံးကိုလူတွေကိုအတင်းလက်ခုပ်တီးခိုင်းတာဒါတော့တီးတာတီးချင်တိုင်းတီးလို့မရအောင်နော်1 2 3 4 5 6 9 10ဆိုရင်အကုန်ရက်အဲ့ဒါမညီဘူးမညီဘူးမညီမချင်းအခါနာမစားဘူးလူကြီးကိုတို့တနေရာမှာအခန့်ထားမှာပေါ့ဗျာကျွန်တော်တို့ဘက်က ready မဖြစ်သေးဘူးအဲ့လိုပုံစံနဲ့အတွေ့အကြုံရှိခဲ့တယ်အဲ့တော့အဲ့လောက်ပဲအတိချီတယ်ကျွန်တော်တို့အများကြီးမရှိဘူးအဲ့တော့တို့တို့အိမ်မှာပြောတာတွေကတော့တို့ပါတီကောင်းကြောင်းဘာဖြစ်ကြောင်းညာဖြစ်ကြောင်းဒါလောက်ပဲအဓိကတော့တို့အဲ့ဒီကချစ်တီးကိုအဓိကဥတီပြီးတော့ဘာသာရေးရမှိုင်းစားတိုက်တာအဲ့မှာအနည်းစုအသေးစိတ်လေးသိရတယ်ဒါပေမဲ့အဲ့ဒါလက်သိကောင်းတယ်မှမရှိဘူးငါပြီးတော့ပြင်းပြီးပြန်လာပြီးတော့ကိုလည်းအဲ့ဒီတိုင်းမသွားလည်းမသွားတော့ဘူးကိုနဲ့လည်းဘာမှမဆိုင်ဘူးကိုလည်းတို့စီကလာခရတာလားမဟုတ်ဘူးဘာမှလည်းမဖြစ်ဘူးတို့ကလည်းတို့လှုပ်ရှားမှုတစ်ခုအနေနဲ့လှုပ်ရှားတာပဲရှိတယ်တို့တွေလည်းစိတ်ဝင်စားတာတရားမှမရှိဘူးအဲ့တော့အဲ့ဒါတစ်ခုဖြစ်တာလေအဲ့တော့စစောကကျွန်တော်ပြောသလိုပဲចောင်းသားတွေကအင်းညာမှာရန်ကုန်စပုတ်တပ်ကသူကចောင်းသားတွေကကျိုးကုန်းမှာရှိတယ်ရက်ွက်ထဲမှာကျွန်တော်ဒီကတော့လူပြူပေါ်လှည့်ရင်းနဲ့စကားများကြတဲ့သဘောပါပဲအမှုလဲရက်ွက်ကလူငယ်တွေညှိကြတာပေါ့လက်ဖိတ်ဆိုင်မှာညံဖြစ်ကြတယ်အဲ့ဒါအမှန်ဦးနေဝင်သတင်းထုတ်ပြန်တာအမှန်အဲ့ဒါအဲ့ဒါမမှားဘူးအဲ့ဒါအမှန်ဒါမဲ့အဲ့ဒီကနေဖြစ်ပြီးတော့ចောင်းသားတွေကထုံးစံတိုင်းကျွန်တော်ကနပြောတဲ့အတိုင်းကျွန်တော်ဆက်ပြီးနော်ကျွန်တော်တို့တော့လည်းအတိုင်းပဲဖြစ်တာဒါမဲ့ကျွန်တော်တို့တော့ကျတော့လမ်းစဉ်လူငယ်သူတို့မမဆူချင်းလေးလမ်းစဉ်ပါတီကလမ်းစဉ်လူငယ်ခေါင်းဆောင်တဲ့နဲ့သူတို့ရဲ့ကေတာတွေပေါ့ဗျာဒါမဲ့သူတို့ကသူတို့ကေတာလို့သတ်ပါတာကျွန်တော်အနေနဲ့တော့ဘာမှစိတ်ဝင်စားဘူးပျော်လို့သွားလို့တာဒါမဲ့အများစုမှလည်းအတိုင်းပဲရှိမှာပါအဲ့တော့တကယ်ဖြစ်လာရင်ចောင်းသားတွေကမခံဘူးပဲဝိုင်းရိုက်တာပဲအဲ့ဒီခေတ်ကလေကျွန်တော်တို့သူတို့ရှေ့မှာသူတို့ဝန်လူကြီးတွေရှေ့မှာကိုကျွန်တော်တို့ကရိုက်တာရိုက်တာမှကိုကတော့မပါဘူးပေါ့လှုပ်တဲ့လူတွေကတော်တော်ကိုလှုပ်တာအဲ့ဒီကဟောက်ဆိုရင်တစစီမကြံ့အောင်မိရှို့ပြတာအမှတောင်းချမ်းကြတာအော်ဟစ်ကြတာအမျိုးစုံပဲဒါပေမဲ့အဲ့တော့နိုင်ငံတော်ကိုတော့ဆဲတာမဟုတ်ဘူးအဲ့ဒီလူတွေကိုဆဲတာပေါ့ဗျာဘာမှတရားလို့လည်းចောင်းသားမခံဘူးဘာညာမတရားဒါမျိုးတွေပေါ့အဲ့ဒီပုံစံမျိုးပဲဖြစ်စဉ်တစ်ခုခုဖြစ်တာဖြစ်တော့အဲ့ဒီဖြစ်စဉ်ကနေပြီးတော့ចောင်းသားတွေကထုံးစံတိုင်းပဲဖြစ်ရင်ចောင်းသားတွေရဲ့သဘောတရားတွေလူစုတွေလीအခုနေရာကိုပြန်ပြေးတာကျွန်တော်တို့ကလည်းကို့အဆောင်ကိုပြန်ပြေးတယ်ပြီးမှအဆောင်တွေကနေတစ်စိပြန်ထွက်တာအဲ့ဒီဘောပဲဟိုဘာတော့ကလည်း80နှစ်တုန်းကလည်းလွန်ကျော်ဒီပုဂံဖျားမှာဖြစ်ခဲ့တဲ့အဖြစ်ပြက်လေဒီတိုင်းပဲရင်ပြင်းမှာပေါ့နော်ဖျားမှာမဟုတ်ပါဘူးဒါကြောင့်ဖျားကိုစော်ကားပြီးပြောတာဖြစ်မယ်ဖျားမှာမဟုတ်ဘူးဖျားဘေးနာကကွက်လက်ထဲမှာအဲ့မှာဖြစ်တုန်းကလည်းဖြစ်တဲ့လူတွေကကိုတောင်းသားရှိတဲ့နေရာကိုပဲပြန်ပြေးတာဒါပေမဲ့အဲ့တုန်းကကြတော့80နှစ်မှာတုန်းကကြတော့ကိုယ့်ဘက်မှာထားလို့ရဲတွေပါလာတာဖြစ်တဲ့တွေ့ဟိုကိုကျွန်တော်တို့ចောင်းသားတွေတင်လာတဲ့ကားတွေကမီးဝိုင်းထိုးပြီးတော့ကိုယ့်ဘက်ရက်ွက်တွေကိုမီးထိုးထည့်ပြီးတော့မှောင်နေတဲ့အချိန်မှာတနက်ဖောက်လေလို့ပြီးသွားတာဒီဘက်ဒီရန်ကုန်တက္ကသိုလ်ထဲမှာဖြစ်တဲ့ကိစ္စကကြတော့ចောင်းသားတွေကြတော့သူတားလို့များလို့လွှတ်ပေးလိုက်တယ်ဒါပေမဲ့အပြင်လူပေးမဝင်တော့သူရဲတွေနဲ့တားပလိုက်တာပေါ့အဲ့တော့ចောင်းသားတွေကိုကြတော့သူတို့လူဖြစ်နေတဲ့အတွက်အေးမရှိဘူးသူတို့လူလေဘာတော့အရေးယူလိုက်ရင်ဒါဥနေဝင်ရသူတို့ထောင်းပါလေပေါ့ကနေအဲ့ဒါတော့ပြီးသွားတာပေါ့အဲ့ဒါမဖြစ်စည်းတာပဲအုံကြွားတာပဲဒါပေမဲ့အဲ့ဒီ80 88မှာဖြစ်တဲ့ဒီဖုံးမော်အရေးခင်ကကြတော့အဲ့ဒီចောင်းသားတွေကလည်းသူတို့ចောင်းဆောင်ကိုပြန်လာတယ်ပြန်လာတဲ့ခါကျပြီးတော့ចောင်းဆောင်တွေကနေပြီးတော့အပြင်လူနဲ့သွားတဲ့အချိန်မှာရဲတွေကရောက်လာပြီးတားလိုက်တယ်ကောင်ចောင်းသားတွေအထက်မှာចောင်းသားចောင်းဖြူတာပေါ့ဗျာ
စုကြပြုကြတာအဲ့တော့တိုက်တိုက်ဆက်ဆိုင်ဒီပြဿနာကိုဖန်တီးတယ်လို့လဲစဉ်းစားစရာပဲနော်စဉ်းစားစရာပဲဆက်ဆက်မှုတော့ရှိတဲ့ပုံပဲဥနေဝင်းရဲ့ဒီလုံတိန်တက်တွေကဒီတက္ကသိုလ်ဝင်းရဲ့နေရမဒီပေါ့ဒီဝင်းအပြင်မှာအကုန်လုံးနေရယူထားလိုက်ပြီးတော့အထဲမှာတော့သူအော်နေတဲ့ចောင်းသားဗျာသူဘယ်တော့အော်နိုင်ပါလဲနောက်ဆုံးပြကျွန်တော်ပြောသလိုဘယ်တော့သူဖြတ်စည်းနိုင်ပါလဲသူတို့စိတ်ဆိုးလို့ဘယ်တော့ပဲမှန်ရဲခွေရဲခွေမနေ့ကျရင်ပြီးသွားမယ်ကိစ္စဒါလူငယ်ဘာသာဘာဝပဲပေါ့ဉာဏ်ကြံစည်းတွေတဘာဝအဲ့ဒီမှာကျွန်တော်ပြောတော့လမ်းစဉ်လူငယ်မဟုတ်တော့ဘူးเนาะတာမန်ចောင်းသားတွေဖြစ်သွားပြီတက္ကသိုလ်ចောင်းသားတွေစက်မှုတက္ကသိုလ်ចောင်းသားတွေအဲ့မှာဟိုနေဝန်တိုင်းကြီးចောင်းသားတွေစူကြပြီပေါ့ဗျာယောက်ျားလေးတွေကလည်းများတယ်ဒါကတန်နိုင်ငံလုံးမျိုးသားမင်းတို့ကအဲ့မှာမတရားဘူးဘာညာမင်းတို့စနစ်ကဘာဖြစ်တယ်ညာဖြစ်တယ်ငကိုတို့ကလည်းဒီပတ်စံပြဿနာလည်းတက်ထားတာတွေအဲ့ကျတော့မကျေနပ်တာတွေကများနေတယ်ဆိုអော်တဲ့အချိန်မှာဘာမပြောညာမပြောနေကျေးဇူးရှင်တွေကဒီចောင်းသားတွေကလည်းသူ့ចောင်းဝင်တယ်သူ့အဆောင်ရှေ့ရာဒီမျက်ခင်းပြင်ပေါ်မှာသူ့ကိုအေးဆေးနေတယ်អော်နေတာပေါ့အပြင်ထွက်ပြီးရက်ွက်ထဲမှာလည်းသူကမီးရှို့တာလည်းမဟုတ်ဘူးအလုပ်တာမဟုတ်အဲ့ဒါကိုဘာမပြောညာမပြောနေဒီကျေးဇူးရှင်တွေဒီလက်မယွန့်တွေကတနက်နေ့ဖြစ်ခဲ့ပြလိုက်တာအဲ့တော့ရှိစရှိအစားလေတွင်းမိကြပြီးစားတာပဲကိုဖုံးမဟုတ်ထိတယ်ကိုစိုးနိုင်ဟုတ်ထိတယ်တခြားတယောက်ထိတယ်အဲ့တော့ပြစ်ပြီးဟာဆိုပြီးဆိုတော့ဟာဒီကောင်းနေလူဘာဝပြီးဆိုအဲ့ဒီချိန်မှာကနာတော့နိုင်ငံကြီးအသိကစားပြီကျွန်တော်တို့လူတွေတဲ့အဲ့ထက်မှာနိုင်ငံကြီးအသိရှိတဲ့လူတွေကစားပြီမခံတော့ဘူးမခံတော့ဘူးဆိုတော့အေးကနေပြီးတော့ရှိစရှိရတော်လန်ကြီးစားတာပဲဒါပေမဲ့အဲ့ဒါစားဖို့အတွက်ပြည်တွင်းမှာကနေတော့လူတွေစားဝင်ရေးတွေခက်ခဲလာတာလူတွေအလုံးတွေမျောလင်းကျဲမဲ့ပြီးနေငညာသွားဖို့ပဲလုပ်နေကြတာဒါတော့ပဲရှိတယ်ပြောချင်တာကအဲ့ဒီချိန်မှာဖြစ်လာတဲ့စိတ်ကဒီအစိုးရမတရားလုပ်တာဒါပေမဲ့သူ့ကိုဖြုတ်ချမယ်သူ့ကိုတလက်တက်ကင်တော်လန်မဲ့လောက်ထိမသွားသေးဘူးအဲ့လိုအနေထားလောက်ပဲသွားတာအဲ့တော့အဲ့လိုအနေထားလောက်ပဲသွားတာဖြစ်တဲ့အတွက်အဲ့ဒီညာစားရတာစားပြီးတော့88ဒေါ်လာရေးကြီးပေါ်လာတော့ပဲအနောက်နေလဲကြတော့မနေ့လဲကြအဲ့မှာအဲ့ဒီရန်ကုန်တက္ကသိုလ်ရန်ကုန်စက်မှုတက္ကသိုလ်ရဲ့နံပါတ်1အဆောင် main ဆောင်အောက်မှာအုပ်ကူလေးလှုပ်တယ်ကိုဖို့ပေါ်ကြားဆုံးသွားပြီးပြောတယ်ခဏတော့ကဒဏ်ရတဲ့ចောင်းသားနှစ်ယောက်ကိုတော့ရန်ကုန်တက္ကသိုလ်စီးအောင်သူတို့ခေါ်ဝါလိုက်ပြီးတချို့ကလည်းရန်ကုန်စီးအောင်ကြီးရောက်မှာပေါ့အဲ့မှာအဆောင်ចောင်းသားကများတယ်လေကျွန်တော်တို့ဒေးចောင်းသားတွေကရန်ကုန်မြို့တွေကလူတွေကမသိသေးဘူးဘာဖြစ်နေမှန်းတော့မသိမနေ့ကမှသိတာဘာအခုခေတ်လိုတယ်လီဖုန်းလည်းမရှိဘူးအင်တာနက်လည်းမရှိဘူးလေဒါတော့88เนาะအဲ့မှာတို့တို့တညာလောတို့စူကြတယ်ပေါ့လှည့်ကြတယ်အဲ့မှာနိုင်ငံရေးစကားတွေကနာတော့ကျွန်တော်ပြောသလိုနိုင်ငံရေးအသိရှိတဲ့နိုင်ငံရေးသမားတွေစထွက်ပြီစပြောပြီចောင်းသားတွေတွေကဒါတို့ငကိုတွေကကျွန်တော်တို့ကမသိတမန်မသိဘူးတို့ကစပြောပြီတရားဟောလေခေါ်ကြပြီဒါပေမဲ့ကျွန်တော်မှတ်မိတဲ့လောက်တော့မတရားဘူးဒီအစိုးရမကောင်းဘူးดาวสงสารสิเสไปอยู่ไปไอ้หลอกๆเป้ตองสู่ดีล่ะเราจะมะแน่ไอ้อ่ะถ้าတော့ကျွန်တော်48ก้าพอซะตัดตาเนี่ยလူတွေอ่ะบอสซี่ๆซะပြောနေဘာဆိုတော့ driver race player တွေอ่ะသူတို့ခောက်တော့ခွန်ပြန်သွားတော့ညတော့อ่ะไอ้เซ็งอ่ะ RID มาสู่ပြီးจองသားတွေကိုပြက်လိုက်ပြီးဟာဟုတ်လားဆိုကျွန်တော်တို့อ่ะก้าพอมาซင်းပဲจองได้ที่ยောက်ได้ที่ไปဝင်ได้เรารู้มะแน่8นาทีจองยောက်8นาทีอ่ะอันตัดตาလीရောက်တဲ့အချိန်မှာရဲတွေအကုန်လုံးဝိုင်းလာတယ်ဒါပေမဲ့ဝင်ပေါက်ကိုတော့ပြန်ဖွင့်လာပြီးသေးတယ်အဲကျွန်တော်လည်းဝင်သွားတာပေါ့အဲတော့သူတို့လည်းပါမျိုးသူအော်ကိုအော်ကြတာပေါ့နေ့လေ3နိုင်ကြီးလောက်ကြမှာအဲလန်စလူငယ်ကြောက်ပဲပြောပါမယ်လန်စလူငယ်ရဲ့ဆရာအခုမကြခင်ရပဲကွယ်လွန်သွားပါပြီဆရာကလာပြီးတော့ဟိလိုင်းဝင်းတို့ရေမင်းတို့သွားကြတော့မင်းတို့တငငယ်ကြီးတွေအကုန်ခေါ်ဒီကောင်းလေးလာပါဒီကောင်းလေးလာဖမ်းတော့မှာ तू ကစေတနာနဲ့တတိပေးတာပါဘာလို့ဆိုတော့ तू ကလန်စလူငယ်လူဆိုတော့သူအစိုးရနဲ့လည်းပတ်သက်တာရှိမှာပေါ့သူဘာကြောက်ကပြောခိုင်းတာလည်းဖြစ်မှာပေါ့မင်းတို့လာဖမ်းတော့မယ်ဝင်တော့မယ်သူကကလေးတွေကိုတိုင်ဆုံးစင်ရှိတယ်အဲ့မှာကျွန်တော်တခုခွဲခြားပြောချင်တာကအဲ့ဒီလမ်းစီလူငယ်အနေနဲ့လုတ်ခဲ့တဲ့ဆရာကလည်းဒီចောင်းသားတွေအားလုံးကိုအေးအေးယူခံမှာသူလည်းမလိုလားတဲ့ပုံနဲ့ဒါကျွန်တော်ရဲ့အထွေကျိုးသူကျွန်တော်ကလာပြောတယ်အကုန်ခေါ်ထုတ်တော့အကုန်သွားခိုင်းဖမ်းနိုင်မယ်ဒီကောင်တွေမညာဘူးသူအဲ့လိုပြောတာဒီကောင်တွေမညာဘူးမင်းတို့ဖမ်းပါသူလည်းဒီမှာလုံနေရတာလုံနေတာပဲသူလည်းမကြိုက်တဲ့ပုံပဲဒါပေမဲ့သူကတော့ဘာမှမပြောပါဘူးအဲ့ဒါနဲ့ကျွန်တော်လူတွေအကုန်လက်လက်ကွေးခေါ်တယ်ထွက်မယ်ဆိုတော့တချို့ကမထွက်ဘူးဘာလို့မထွက်မလဲလို့မေးတော့အဲ့ဒါသူတို့နေရသူတို့အိမ်လေလူကြီးမင်းများကျွန်တော်တို့ကတော့ကျွန်တော်တို့အိမ်မဟုတ်ဘူးကြောင်းကျွန်တော်တို့မှနေစရာအိမ်ရှိတယ်သူတို့ကကြတော့ဒီထဲမှာပဲဒီចောင်းဝင်းထဲမှာပဲအဆောင်လေဒါသူတို့အိမ်လေသူတို့ဘယ်ဟုတ်ပြန်ဘယ်ဟုတ်သွားမှာဒါပေမဲ့
အဲ့ဒီလူတွေကကျွန်တော်တို့ကဘယ်ကနေထွက်ပြေးလဲဆိုတော့အနောက်ဘက်ကနေဟိုဘက်အနောက်ဘက်ကနေခြံစည်းကိုကြော်တော့တခါမှလည်းမရောက်ဘူးကြော်ကြတဲ့ခါကျတော့အဲ့ရက်ွက်ထဲကအဲ့ဒီတော့ကအဲ့ဒီရက်ွက်ကအဲ့လောက်မစည်းသေးအခုလိုဘိုဟိုလန်းနေပါလိမ့်မဖောက်ပါသေးဘူးမဖောက်ပါသေးတဲ့ခါကျတော့အဲ့ဒီရက်ွက်ကလူတွေကဟာလာចောင်းသားကြီးလာလာလာလမ်းပြပေးမယ်ပေါ့ဘယ်ကနေထွက်မလဲဒီဘက်ကမထွက်နဲ့ပေါ့ဒီဘက်ကပြန်အင်းစိတ်လမ်းမပေါ်ပြန်ထွက်ရင်မှရဲတွေအကုန်ရောက်နေပြီသူတို့သိတယ်သူတို့ပြောတော့ဟိုဘက်မှာစစ်တပ်လည်းရောက်နေပြီတမိုင်းလုံးစုပြီးရောက်နေပြီမင်းတို့တခုလောက်တော့မှာအဲ့တော့မိဘပြည်သူကတော့တောင်းသားတွေပဲနေနေတယ်အဲ့တော့တို့ဒီဘက်ကထွက်ဆိုတော့တို့လမ်းလိုက်ပြတယ်အဲ့တော့ထွက်လိုက်တာဘယ်လိုသွားပေါ့လဲဆိုတော့အဲ့ဒီအချိန်မှာကိုးမိုင်တင်ကြိုင်တရုတ်တင်ကြိုင်အခုကတော့အင်းညာကူဆောက်ဦးပြနေပြီကိုးမိုင်တရုတ်တင်ကြိုင်အနောက်ဘက်ကိုတော့ရောက်တာအဲ့တော့တို့အဲ့ဒီပို့ပေးတယ်အဲ့ဒီမင်းတို့တရုတ်တင်ကြိုင်ကိုဖြတ်ပြီးတာထွက်အောင်မှာဒီမင်္ဂလာတို့လမ်းမပေါ်ရောက်မယ်အဲ့မှာမင်းတို့ကိုးကားနဲ့ပြန်ကြတော့တော့ရောက်ရကြောပြီးတော့မင်းတို့ဒီလောက်တိတော့တို့လိုက်မှာဖမ်းအောင်အဲ့ကျွန်တော်တို့အဲ့လိုလွတ်သွားတဲ့အချိန်မှာပဲဒီမှာစာဝင်တာပဲဘယ်လောက်တိရက်ဆက်လဲဆိုတော့ဝင်လာတဲ့အချိန်မှာတွေ့သည်များအကုန်ရိုက်တယ်အကုန်တွေ့သည်များကိုတားပေါ်ဆွဲတယ်အကုန်ဖမ်းတာကျွန်တော်ထင်လူ5-800တထောင်အကုန်ဖမ်းသွားတာတစ်ခါတည်းဖမ်းသွားတာဒီလူတွေရဲ့ဘယ်ဦးပြေးမှလဲနံပါတ်၁ချက်မေးစရာမေးခွန်းကနောက်ကြောင့်သားတယ်သူတို့ရန်ဖြစ်တယ်လူငယ်သဘာဝပန်ဖြစ်တယ်ဒါလောက်တိတနက်နဲ့ပြည့်စရာမလိုဘူးသူတို့ဘယ်လောက်ပဲအော်အော်ကိုယ့်ရဲ့သားသမီးတွေပဲလေဒါမှမရဘူးအကုန်ဖမ်းတာအကုန်ကားပေါ်ဆွဲတင်သွားတာတခါတည်းကြောင်းဟုတ်တခါတည်းစစ်တပ်ကဝင်စီးပလိုက်တဲ့အနေထားဖြစ်သွားတာအဲ့ဒီကရက်ကကျွန်တော်တို့အဲ့ဒီဝင်စီးတဲ့ချိန်မှာရန်ကုန်တက္ကသိုလ်ကလာတော်ကကျွန်တော်တို့ RC ထဲမှာလည်းစပြီအဲ့တော့ RC ထဲမှာဟာငါတို့စက်မှုတက္ကသိုလ်ကကျောင်းသားတွေဖြစ်ပြီးငါတို့လည်းမခံဘူးဆိုပြီးစပြီ RC ထဲမှာစပြီ RC 2မှာစပြီအဲ့ဒီကရက်ကအဲ့မှာစပြီ spark ရိုက်တာပဲအဲ့တော့ဒါဟာ88ရဲ့အစပဲဒါကြောင့်လေ88ရဲ့ကိုဖုံးမော်ကြာဆုံးတဲ့နေ့ဟာအမြဲတမ်းကျွန်တော်တို့ဒီအခမ်းအနားအား88ရဲ့တကယ် spark ပဲအစပဲဒါပေမဲ့အဲ့ဒီအစရဲ့အချက်ကလေအဲ့ဒီတော့မှကျွန်တော်တို့ရဲ့အသည့်တွေဒီကနည်းနည်းလေးစပွင့်တယ်စပွင့်နေပဲကျွန်တော်ပြောရအောင်မပါသေးဘူးဘာလို့မပါလဲဆိုတော့အာနာသိပြီကျွန်တော်နောက်နေ့ဆက်မယ်မပါဘူးစပွင့်တယ်မတရားဘူးဆိုတာတော့သိတယ်ဒါပေမဲ့သူတို့ကငါတို့ဘလို့ပြန်ချမလဲဆိုတာမျိုးကခေါင်းထဲမှာမပေါ်သေးဘူးအများစုသောလူကဒါပေမဲ့ဒေါသအရောက်တော့အောင်သားတွေအားလုံးပါတယ်နောက်နေ့ဆန္ဒပြပွဲတွေစတယ်အကုန်ပါတယ်အကုန်ပါတယ်အကြောင်းသားတွေကပဲဥဆောင်ပြီးတော့ဆန္ဒပြပွဲတွေရက်ွက်တဲ့တွေမြို့တွေတဲ့ကနေပြီးတနိုင်ငံလုံးကိုလှည့်ပြီးတော့တမြို့လုံးကိုလှည့်ပြီးဆန္ဒပြတယ်ပြစ်တာတွေရှိတယ်ပြည့်ရင်နောက်နေ့ပြန်ထွက်တယ်အဓိကကပါလေကျွန်တော်တို့ဒီမတရားတာကိုသိတယ်ဒါပေမဲ့အသေးစိတ်နိုင်ငံရေးအနေထားအခုလက်ရှိကျွန်တော်တို့ရဲ့ဂျန်စီးတွေလောက်မသိဘူးတကယ်ကိုမသိဘူးအဲ့မှာအလူဆန္ဒပြပွဲတွေစရင်စရင်နဲ့ကျွန်တော်တို့တွေကအဲ့မှာဥနေဝင်းတို့ရဲ့အပေါ်မှာလဲသူတို့ပဲပလန်ချထားတာလားတိုက်ဆိုင်တာပဲလားမသိဘူးသူတို့လည်းဘာလို့လို့ပါကဲမှန်မသိတဲ့ခါကြတော့ဟိုအပြည့်ဝလည်းအေးမယူဘူးအေးမယူဘူးမဟုတ်လည်းမလုပ်ဘူးတိုးကနန်းစိတ်ကနန်းဟိုစိတ်ပြေးတန်းကစားနေတယ်တခါတလေကျရင်ပြစ်ထက်လိုက်တယ်ဥမာလဲတန်းလန်းဆောင်မှာပြစ်ထက်တာတွေရှိတယ်ဒီမြေနေကုန်းမှာလုံထိန်တွေကចောင်းသားတွေကိုပြစ်ထည့်လိုက်တာတွေရှိတယ်ဆန္ဒပြလူအုပ်ကြီးကိုပြစ်ထည့်လိုက်တာတွေရှိတယ်ပြီးတော့ចောင်းပိတ်သွားတာပေါ့မက်စလာမှာចောင်းပိတ်ချလိုက်တယ်ចောင်းပိတ်ချလိုက်တယ်ចောင်းပိတ်ချလိုက်ချက်ချင်းသူတို့ចောင်းပိတ်ပြည်ဥနေဝင်အလုပ်တွေဖြစ်ရင်ចောင်းပိတ်လဲအဲ့ဒီចောင်းပိတ်တဲ့កាលမှာတကယ်နိုင်ငံရေးလှုပ်ရှားမှုစပြီမက်စလာမှာဖြစ်ပြီးတဲ့အချိန်မှာနောက်ပိတ်တရားနီဖြစ်အောင်မှာတရားနီဆိုတာကကျွန်တော်ရှင်းတယ်ဂျွန်ကျူလိုက်မှာဂျွန်မှာဖြစ်တယ်ထင်တယ်အဲ့ဒါကလေရန်ကုန်တက္ကသိုလ်ကကျောင်းသားတွေကဒီ RC2 ကိုခြေတက်တဲ့ဒီဒီအင်ရလမ်းမရှိပေါ့အဲ့တော့တံတားပြူမှတ်တိုင်အင်ရကံဘောင်ကမှတ်တိုင်ရတံတားပြူမှတ်တိုင်အဲ့ဒီတံတားဒီမာလာဆောင်ပြီးတော့အရှိတမှတ်တိုင်အဲ့ဒီတံတားပြူမှတ်တိုင်နားမှာပြစ်ထည့်လိုက်တာအများကြီးသိတယ်အိမ်မှာလေအဲ့တော့ကကျောင်းသားတွေအင်းစိအင်ရကံဘောင်တွေကိုဝင်ပြေးတာဟုတ်ကံဘောင်တွေကိုဝင်ပြေးတဲ့ကလေးတွေကအစာကိုဘန်နာလိုက်ထူတာပြောနေတာကအာနာရှင်ရဲ့ဇေယျကတော့အဲ့မှာចောင်းသားဒုကပူပြီးတော့စိတ်ဆိုးတယ်။ဘာလို့စိတ်ဆိုးလဲ?မတရားလုပ်တာငါတို့တနက်နဲ့ပြတာအဲ့လောက်ပဲ။နော်။အဲ့ဒီကနေမှနိုင်ငံရေးလှုပ်ရှားမှုပါပြီ။အဲ့ဒီ88ចောင်းပိတ်ပြလိုက်တဲ့အချိန်ကနေပြီးတော့ဒီ8လေးလုံးဖြစ်တဲ့နေ့အထိကចောင်းပိတ်ထားတာနော်။အဲ့8လေးလုံးဖြစ်တဲ့နေ့အထိကကလားတော့နိုင်ငံရေးကိုဥဆောင်ကြမယ်ကိုမင်းကိုနိုင်တို့အုပ်စုပေါ့။အခုကိုမင်းကိုနိုင်တို့ကိုကိုကြီးတို့မိုးဟိန်တို့နော်။ကိုမြအေးတို့ကိုချင်းမီကိုချင်းမီတို့ကငဲတယ်ထင်တယ်သူတို့အုပ်စုတွေစပြီမိုးသီးစုံတို့သူတို့ကစပြီးတော့ရန်ကုန်တက္ကသိုလ်
တမကကြီးဖွဲ့ဖို့တဲ့လှုပ်ရှားမှုကြီးကိုတနိုင်ငံလုံးအတိုင်းအတာဖြစ်အောင်သူတို့ကစပြီကျွန်တော်ကတော့ပြောတဲ့ငုံနေတဲ့လူနေစုចောင်းသားခေါင်းဆောင်တွေပေါ်ပြီးအဓိကကကိုမင်းကိုနိုင်မယ်ပြီးတော့ကိုကိုကြီးအဲပြီးတော့နောက်ကိုနောက်တစ်ယောက်ရှိသေးတယ် ABSDA ကနေအခုလင်းပြန်လာတယ်ကိုဘာညိုလဲမသိဘူးနာမည်မေ့သွားပြီသူတို့ပြီးတော့မိုးဟိန်းပြီးတော့မိုးသီးစွန်ဒီလူတွေကစပြီအဲကိုမြရည်တို့ပေါ့အဲဒီလူတွေကနောက်ကွယ်ကနေစပြီးတော့စာဝေတာတွေစာလုပ်တာတွေလုပ်တဲ့ချိန်မှာဒုတိယဇက်ကောင်တော်ကတက်လာတယ်အဲ့ဒါဘာလို့လဲဆိုဘူဂျိုးအောင်ကြီးဘူဂျိုးအောင်ကြီးရဲ့စာမျက်နှာဘယ်နှမျက်နှာလဲမသိဘူးကျွန်တော်တော့မေ့သွားပြီမျက်နှာ20လား10ရှိမျက်နှာလားမအဲ့ဒီချိန်မှာမိတူပေါ်နေမိတူစာရွက်နဲ့လိုက်ဝေးတာအဲ့မှာ तू ကဥနေဝင်းကို तू ကပို့ထားတာဥနေဝင်းပေါ့အကြမ်းကြီးကနော်ရန်ကုန်တက္ကသိုလ်ဘုံခွဲလိုက်တာလဲငါမဟုတ်ဘူးပေါ့မင်းတို့ဘသူခွဲတယ်ဘသူခွဲတယ်ပေါ့အဲ့ဒါဒီလူတွေမသိသေးဘူးမေးလို့ရတာပေါ့အခုလည်းမင်းတို့ចောင်းသားတွေလုပ်ပြီပေါ့တိုင်းပြည်စီးပွားရေးကဘလို့ကြဆင်းသွားပြီပေါ့အဲ့တော့အဲ့ဒါကြီးကမကောင်းဘူးပေါ့အဲ့ဒါဥနေဝင်းကသူကအပြစ်ဖို့ထားတဲ့စာဘုဂျိုးအောင်ကြီးရဲ့စာတတ်တိတ်ဆိုင်ဆိုင်ပဲသလောကလေးုံပြတာပြီးတော့ဒါဟာနိုင်ငံကြီးလှုပ်ဆောင်မှုရာစပြီအလူတွေအမှကိုပြောမယ်လူတွေကိုနှိုးကြဖို့အတွက်88ဖြစ်တဲ့အချိန်မှာပြည်သူအများစုကမကျင်တဲ့ဘာလို့ဆိုတော့သူ့ကလေးတွေကိုသူတို့မတရားလုပ်လို့ပေါ့အဲ့တော့84မှာဖြစ်ထားပြီးမယ်လေအဲ့မှာဖြစ်တဲ့ခါမကျင်တဲ့ခါကျတော့အဲ့ဒီဥစ္စာကတဖြည်းဖြည်းတဖြည်းမီးစားတာအဲမီးစားတာကနေလို့84လုံးဖြစ်မယ်84လုံးဖြစ်မယ်84လုံးဖြစ်မယ်ပေါ့အဲ့ဒီကြားထဲမှာအကြောင်းသားတွေကဘာလို့ကြားလဲစားလိုက်ကြတာအဲ့တော့ကိုကြီးတို့ကိုမင်းကွန်းတို့တစ်ချိန်လုံးပြောနေတဲ့စကားပါအဲ့ဒီခေတ်ကဖျောင်းနေသူလှဲ့ထုတ်ရတဲ့ခေတ်နော်ကိုထွေးရောကိုထွေးအောင်ကျော်တို့ဖျောင်းနဲ့လှည့်ထုတ်ရတဲ့ခေတ်နော်ကိုထွေးအောင်ကျော်ဆိုတာဘာသူ့ကိုပြောတာလဲကျွန်တော်တို့တောင်သားခေါင်းဆောင်တွေမှာကိုထွေးအောင်ကျော်မပါဘူးနော်အဲကျွန်တော်ပုံလင်းလင်းပြောတာသူတို့ကဘွဲရတွေဖြစ်လိမ့်မယ်ကျွန်တော်တို့ပြောတဲ့အထက်မှာသူမပါဘူးသူကဘွဲရတောင်သားလားဘယ်ရလမ်းမသိလားအဲ့ဒီအချိန်မှာကျွန်တော်တို့ဒီရန်ကုန်မှာရှိတဲ့တောင်သားတွေမှာအဓိကမင်းကကိုမင်းကိုနိုင်ကိုကိုကြီးမိုးဟိန်မိုးသီးစွန်အဓိကကမင်းကိုနိုင်မယ်နာမည်ကြောင့်မင်းကိုနိုင်မယ်ဆိုပြီးတော့ထွက်လာတာသူ့နာမည်ကိုပေါ်မှန်းလည်းမသိဘူးသူ့ကိုတွေ့လည်းမတွေ့ဘူးပြီးတော့မိုးသီးစွန်တဲ့လူတွေကတော့88ပြီးမှ84လုံးပြီးမှပေါ်လာတဲ့ဘယ်လိုပြောမလဲတပိတ်ကောင်းဆောင်တွေဟိုဘွဲရចောင်းသားများအသင်းဇေယဝန်အသင်းရှိသမျှတပိတ်တွေအများကြီးလာမယ်အဲ့ဒါနောက်ညနေဆက်မယ်မြန်မာပြည်မှာABS တည်းမပေါ်သေးဘူးဝေးလို့သေးတယ် ABS တော့ပေါ်ဘူးပြောချင်တာကမမပြေမှာနှစ်ယောက်ရှိရင်သုံးဘွယ် ADS စားတာအဲ့ဒီဘာကသမှာတော့ဘာကသနဲ့မကသအဲ့မှာကိုရတာကိုကိုကြီးနဲ့မင်းကိုနိုင်ကတဖွဲ့ဖြစ်သွားတယ်မိုးဟိန်းနဲ့မိုးသီးဆောင်ကမကသဖြစ်သွားတာပြောချင်တာကမြမပြည်မှာကွဲတဲ့အကွဲကအဲ့ဒီပြည်တွင်းမှာရှိတဲ့မမနိုင်ငံရေးသမားចောင်းသားတွေထဲမှာကိုကွဲတာအခုမှစကိုင်းမှာကွဲတာမဟုတ်ဘူးစောစောစကိုင်းကိုတရားဝါပြောနေလို့ဘာမှမထူးဆန်းဘူးဒါကျွန်တော်တို့ကဒါကြီးကဟိုဂျင်းလို့ဖြစ်နေတာအဲ့ဒီတရားကွဲတာသမဂ္ဂမျိုးစုံထွက်မှာအဲ့ဒီသမဂ္ဂမှာဘွဲရចောင်းသားတွေရောဟိုတစ်ခုနှစ်ကចောင်းသားတွေရောဘာအများကြီးဒါပေမဲ့များတာကောင်းပါတယ်မများဘူးလို့ပြောမပြောဘူးဒါပေမဲ့တကယ်တမ်းဒိတ်ဒိတ်ကျဲအနောက်ကွယ်ကနေလှုပ်ပြီးတော့အဲ့ဒီဘာကသကိုဥဆောင်ခဲ့တဲ့အထဲမှာနာမည်အထွက်ဆုံးလူကကိုမင်းကိုနိုင်မယ်ဒီနေ့တည်းရှိနေတာကျွန်တော်တို့နေဦးတော်လိုင်းရဲ့အလွန်အမတန်တန်ဖိုးရှိတာကိုမင်းကိုနိုင်ရှိနေတယ်ကိုမင်းကိုနိုင်အဲ့ဒီအနာမည်စာထွက်တာဒါပေမဲ့ကိုမင်းကိုနိုင်ကိုတော့ပြောစရာရှိတယ်ဘာလို့လဲဆိုတော့မိုးသီးနဲ့မိုးဟိန်းတို့ကမိုးသီးစုံနဲ့ကိုမိုးဟိန်းကိုမိုးသီးစုံနဲ့ကိုမိုးဟိန်းတို့ကခွဲထွက်တဲ့ကမှာကိုမင်းကိုနိုင်တို့ကမြေပြင်မှာမရှိဘူးသူကအပေါ်မှာနေပြီးတော့ဖြစ်လာမှရောက်လာတယ်ကိုမူသီးစုံနဲ့ကိုမိုးဟင်းတို့ကမြေပြင်မှာចောင်းသားနဲ့အတူတူရှိတယ်အဲ့မှာ꿰တာပဲဒါပေမဲ့စစတော့ကျွန်တော်ပြောသလိုဒီဘူဂျိုအောင်ကြီးရဲ့စာတော့ effect ဖြစ်တယ်စစကျွန်တော်ပြောသလိုစာကတ်တယ်စာဖျောင်းနဲ့လှည့်ပြီးဟူကတ်တယ်အဲ့တော့ဘာဖြစ်လဲဆိုရက်ွက်တဲမှာရှိတဲ့ចောင်းသားចောင်းသူတွေကစာပါကုန်တယ်နဂူတွေကစာလှည့်တယ်စာလှည့်ထုတ်တာပေါ့နော်အဲ့ဒီကိုမျိုးကိုနိုင်တို့ကအပေါ်ကနေလှုပ်ပြီးမှဖြစ်မယ်ဒါပေမဲ့န
ငကိုတဲ့ကနိုင်ငံရေးလုံးတဲ့သူတို့နဲ့ဆက်ဆက်နေတဲ့လူအုပ်စုရှိမှာပေါ့ကျွန်တော်တို့ကသူတို့နဲ့မပတ်သက်ဘူးသိလည်းမသိဘူးရှင်းရှင်းပြောတွေ့လောက်မတွေ့ဘူးနာမည်လည်းမသိဘူးမျက်နှာလည်းမမြင်ဘူးနာမည်ရင်းလည်းမသိဘူး distance ဘာလို့ကျွန်တော်ဆော့ဆော့ပြောသလိုကျွန်တော်တို့နေခဲ့တဲ့ဘွားဒီဘွားလေးသူတို့ကဒါကိုလုပ်ဖို့တဲ့ငကိုတဲ့ကြမ်းစီနေတာအမှန်နိုင်ငံရေးလုံးနေတာဒါပေမဲ့တကယ်တမ်းဖြစ်လာတဲ့ခါသူတို့တွေအရှိရနေလောက်ပြီးတဲ့ချိန်မှာကြံတဲ့လူတွေအားလုံးကလည်းဝိုင်းရံသွားတာယနေ့ဝိုင်းရံတယ်လို့ဝိုင်းရံသွားတာကျွန်တော်တို့အစားပါတာမခံချင်စိတ်အမတရားဘူးဒါတော့ပဲအဲ့တော့မခံချင်စိတ်ဆိုတော့ကိုလဲကိုကြာရနေရာကလုံမယ်ဆိုပြီးတော့ရက်ွက်ထဲမှာရက်ွက်ထဲမှာလမ်းနေလမ်းနေတနိုင်ငံလုံးမှာရှိတဲ့ចောင်းသားတွေကအစူသူအိမ်သူအဓိကသူចောင်းပိတ်လိုက်တာအဲ့ဒါသူအမားတခုလည်းပါတယ်အဲ့ဒီတနိုင်ငံလုံးကအဲ့ဒီမြို့ပေါ်မှာရှိတဲ့ចောင်းသားတွေအားလုံးသူ့နေရာသူပြန်ရောက်တော့ကျသူတို့အမှပြန်ဦးဆောင်တော့တာကိုနေကိုဒေသကိုရက်ွက်တွေမှာဦးဆောင်ပြီးတော့အဲ့မှာចောင်းသားတွေကစားပြီးတော့စားလိုက်ကတ်တော့တာအဲ့တော့အပေါ်ကတို့ချိန်ဆမှုနဲ့ကိုမင်းကိုနိုင်တို့အစုလုတာလည်းရှိမယ်ဒီဘက်အောက်မှာလည်းကိုသိကိုသိကိုလုတာပြီပြောချင်တာအခုခေတ်ဂျန်စီဒီလိုပဲ88မှာဂျန်စီကစပြီ88ဂျန်စီကလည်းကိုအသိစိတ်နဲ့ကိုပါတာတို့စီယုံတာမဟုတ်တော့ဘူးအဲ့ဒီချိန်မှာတို့ကအစကနေအပေါ်ကနေစီယုံနေတာဖြစ်တယ်တို့အဖွဲ့တွေမှာအဖွဲ့တွေဖွဲ့ပြီးဥက္ကဋ္ဌတွေဘာညာလုတာတာမှန်တယ်ဒါပေမဲ့အောက်ကတောင်းသားဒုကတသားတည်းဖြစ်သွားတာကျွန်တော်စောစောကထောက်ပြတယ်လို့ပဲလမ်းစလူငယ်မှာပဲရှိရှိမြန်မာစုကြည်လမ်းစဉ်ပါတီမှာပဲရှိရှိပုံမှန်ចောင်းသားပဲဖြစ်ဖြစ်တကယ်တမ်းပြဿနာဖြစ်လာရင်ចောင်းသားအစည်းလုံးနေညီတယ်ဘာဖြစ်လဲလူငယ်စိတ်တဲ့ဂျန်စီးစိတ်တဲ့အဲ့ဒီចောင်းသားတွေအားလုံးသသားတွေဖြစ်သွားတာသသားတွေဖြစ်တော့အဲ့ဒီဒေါ်လာကြီးတစ်ခုလုံးကြီး88ကြီးတစ်ခုလုံးစက်ကိုနိုင်ကြဘူးတယ်ဟုတ်တယ်ဒါပေမဲ့ကိုမင်းကိုနိုင်ကမင်းမင်းအဲ့တော့အဲ့ဒီ88ကြီးတစ်ခုလုံးဖြစ်ဖို့အတွက်ကအဲ့ဒီကိုမင်းကိုနိုင်တော့အုပ်စုတစုတည်းလုပ်လို့ရတာမဟုတ်ဘူး။ကြံတဲ့ចောင်းသားတို့တစ်ခုလုံးကသူတို့ကိုဘက်ကလုပ်ပလိုက်တာ။ဘလောက်ထိစိတ်ဝင်စားဖို့ကောင်းလဲဆိုအေးចောင်းသားတို့ထဲမှာအငယ်လေးတွေဖြစ်တဲ့အလဲတန်းအထက်တန်းចောင်းသားတွေပါအစားပါတာ။မတ်တီဒီပါပါတာ။အဲ့ဒီကလေးငယ်ဒီကိုတန်းဆယ်တန်းအစားပါကုန်တာ။သူတို့ကအခြေခံပညာចောင်းသားတမကတွေပါဖြစ်ကုန်တာ။အဲ့တော့အားလုံးဒီအဲ့ဒီပုံစံနဲ့ဖြစ်သွားပြီ88ကိုလာမှာ။အဲ့တော့ချစ်လေလုံးဖြစ်ဖို့အတွက်အဓိကမြန်မာနိုင်ငံမှာအဓိကလှုပ်ဆော်ပေးသွားတဲ့မီဒီယာကတော့ Christopher Gaines ပဲ။ဘယ်သူမှငြင်းလို့မရဟိုတလောတော့ကျွန်တော် Christopher Gaines ကိုမနှစ်တုန်းကမှကျွန်တော်တခါမြို့လေကောင်ဝင်ဆန္ဒပြပွဲတခုမှတွေ့ဘူးလား။သူ့ Christopher Gaines မှန်တော့မသိဘူး။သူများပြောလို့သိတာ။ဒါပေမဲ့သူဟာကျွန်တော်တို့ Eddie Kick ကတကယ်ဇက်ကောင်တခုပဲ။အဲ့တော့ Christopher Gaines ကအဲ့ဒီချိန်မှာ BBC ကနေပြီးတော့အဲ့မြန်မာចောင်းသားတွေကိုဆက်သွယ်ပြီးဥမာတရားနေမှာဘာဖြစ်တယ်လဲ။သူကအင်တာဗျူးတွေပေးတယ်။ចောင်းသူတွေကိုသူတို့အိမ်မှာလာဖမ်းသွားတယ်။ပြီးတော့ထောင်ထဲမှာရောက်ပြီးတော့မဟုတ်ကားဟုတ်ကားလုပ်တာတွေကိုចောင်းသူတွေအိမ်မှာအဲ့မှာကျွန်တော်တို့ရဲ့ရင်ထဲတွေကိုထိတာ။အဲ့ဒီမှာ Christopher Gaines ဒီတာနိုင်ငံလုံးရှစ်လေးလုံးဖြစ်တော့မယ်ဆိုတော့ तू ကသတင်းထုတ်ပြန်ပေးနေတာ။အဲ့တော့Christopher Gaines ကနေတစ်စင်ပြန်လာပေါ့။နားထောင်နေလို့နားဟာကမပြောနေပြီ။ចောင်းသားတွေပြောနေပြီ။ကိုမင်းကိုနိုင်တို့ပြောဟိုလူပြောနေပြီ။ရှစ်လေးလုံးဖြစ်မယ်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 ဆိုမဝင်မဟုတ်ဘူးဟုတ်ပါတယ်။အဲ့တော့ဒီရှစ်လေးလုံးဟာကျွန်တော်တို့အားလုံးရင်ထဲကိုအကုန်လုံးရိုက်ခတ်တာပြီ။အဲ့ဒါကဘယ်သူလဲ။ Eddie Kick ရဲ့မီဒီယာရဲ့အဓိကဇက်ကောင်ကြီး Christopher Gaines ပဲ။ Christopher Gaines ပဲ။အဲ့တော့အဲ့ဒီ Christopher Gaines ကနေမှာရှစ်လေးလုံးဖြစ်လာတဲ့မနေ့မှအားလုံးမြုံနေကြတာ။အကြောင်းသားတွေခြိတက်လာတော့မယ်။ဘေးကလာမယ်။ဘေးကလာမယ်။ဒါပေမဲ့အဲ့ဒီမှာလှုပ်ဆော်မှုတွေဥဆောင်မွေးတဲ့လူကအရေးကြီးတယ်။ကျွန်တော်တို့တွေကတော့အပလာပဲ။ဒါအပွင့်လင်းဆုံးကျွန်တော်ပြောနေတာ။ဘယ်နေရာမှမပါတဲ့အတွက်မသိဘူး။ဒါလှုပ်ဆော်တဲ့လူတွေကလှုပ်ဆော်တော့မှတကယ်အုပ်စုလိုက်ကြီးခြိတက်လာတာဗျာ။အဲ့ဒီအုပ်စုခြိတက်ဖို့တည်းကျွန်တော်ကနေပြောတဲ့ဘောင်းစုံတော်လူတွေကစပြီးတော့ခြိတက်လာတာ။ဒါပေမဲ့သမဂ္ဂမျိုးစုံမပေါ်သေးဘူး။ဒါကြောင့်ကျွန်တော်ကနေတော့ကိုထွန်းအောင်ကျော်ဆိုတာကျွန်တော်တို့မသိဘူး။ဒါအပွင့်လေးဆုံးပြောတာ။ရှစ်လေးလုံးပြီးမှပေါ်လာမယ့်လူတွေ။ရှစ်လေးလုံးမတိုင်ခင်မှာတကယ်တိတ်ကျဲသည်ကိုမင်းကိုနိုင်လို့ပဲ။နာမည်ထွက်လာတာ။ကိုမိုးသီးဆုံး။မိုးဟိန်။ကိုကိုကြီးဒီလေးရောက်နောက်တယောက်ရှိသေးတယ်။ ABS ရဲ့ထဲဝင်သွားပြီးတော့ဟိုသတင်းစာမှာဆောင်းပါးကြီးလိုက်တဲ့တယောက်။ဘာညူလဲမသိဘူးနာမည်။သူတို့တွေကနာမည်ကြီး။အဲ့တော့ညနေကျရင်ဒီရှစ်လေးလုံးနေရနေပြီးတော့နောက်ထပ်တမိုင်းကြောင်တစ်ခုကိုထပ်ပြောပြရမှာပါ Happy ခရင်နှစ်တကူနေပါ
ျွန်တော်နိုင်ငံမှာဒီနေ့ဂျန်စီးတွေနေအဓိကလှုပ်ခတ်နိုင်တဲ့အနေအထားကိုကျွန်တော်တို့ခေတ်ပမိုင်းအဆက်ဆက်ကိုကြော်ဖြတ်ခဲ့တဲ့ကျွန်တော်တို့ဂျန်စီးဘဝနေနိုင်ရှင်ပြီးတော့ဖော်ပြပေးနေတာပါ။ဒါကြောင့်ဒီရည်ရွယ်ချက်နဲ့ဒီလိုက်တွေကိုပြောနေတာပါ။ဘာမှမသိခဲ့ဘူး။ဘာမှမသိခဲ့တဲ့အတွက်ဝင်ပါလေအခန့်ချင်းစိတ်တွေနဲ့ဒါပေမဲ့အတိုက်အတာတစ်ခုရောက်လာတဲ့ခါကျရင်ပြီးသွားပြီ။အခုကုဘွားကိုပြဆက်သွားမှာ။ကြောက်ကျင်တာကဒါကြောင့်လေ88မှာမောင်းမြင်ခဲ့တာ။ ठी ကနေပဲပါလိုက်နိုင်နေ။နောက်ပိုင်းကျတော့ကိုဘွားလည်းကိုကိုပြန်ရောက်တယ်။ဘာဖြစ်လို့လဲ။သူတို့ရဲ့ရက်ဆက်မှုကိုပြန်လည်တွန်းလှန်မှုတွေကျွန်တော်တို့အဲ့ဒီခေတ်ကဂျန်စီးတွေအဆင်သင့်မဖြစ်သေးဘူး။အများစုမဖြစ်သေးဘူး။အ ਨੇ စုပဲဆက်ဖြစ်သွားတာ။ဒီနေ့ဂျန်စီးတွေကတော့2021မှာကိုပြောစရာတော့မလိုဘဲနဲ့အဆင်သင့်ဖြစ်သွားတာ။ဒါကြောင့်တကိုင်းအောင်မြင်သွားတာ။ဒါတော့ဒီဂျန်စီးဒီရဲ့စိတ်အပြောင်းလဲဖြစ်သွားတဲ့ဖြစ်တဲ့အတွက်ဒီဒေါ်လာရေးဟာဒီနေ့အောင်ပွဲရနေတာဟာအကြောင်းတရားအများများစွာတွေကနေဂျန်စီးဒီရဲ့မရှိမဖြစ်ရေးပါမှုနိုင်ငံတကာကိုရောက်ရှိနေတဲ့အခက်အဆက်ဆက်ကတိုက်ပြေးရနေပြီးတော့ခွဲခွာခဲ့ရတဲ့လူတွေရဲ့အဆင်သင့်ဖြစ်နေမှုတိုင်းသားတွေရဲ့ဒီ NCA မှာသူတို့အလိန်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးအစဉ်သေးဖြစ်နေမှုနိုင်ငံရေးပါတီဖြစ်တဲ့ NLD ပါတီလိုပါတီကြီးတွေကသူတို့အလိန်ခံလိုက်ရပြီးဆိုတာနဲ့အစဉ်သေးဖြစ်နေမှုအဲ့ဒီဖြစ်နေမှုအားလုံးရဲ့တိုက်ဆိုင်မှုကနေမျိုးဒေါ်လာရေးကြီးဟာအရှင်ဟုံကောင်းကောင်းနဲ့ဒီနေ့ဖြစ်နေတာအဲ့ဒီတွေ့ကျွန်တော်တို့အချိန်တွေအများကြီးဖြတ်သန်းခဲ့ရတယ်ပိဆက်မှုတွေအများကြီးပြီးခဲ့ရတယ်အဲ့ဒီချိန်မှာအတွေးခေါ်တွေပြောင်းလဲလာတဲ့ပုံစံအဲ့ဒီအတွေးခေါ်ကလေကိုယ့်အကူပြောင်းတာမဟုတ်ပဲသူ့ရဲ့လုံရက်ကိုကြည့်ပြီးမှအတွေးခေါ်လိုက်ပြောင်းတာအဲ့ဒီ theme နောက်တစ်ချက်ပါတယ်စေအာနာရှင်တွေမှားယွင်းတဲ့ရွေးချယ်မှုတစ်ခုကြောင့်ပဲခဏတော့ကျွန်တော်လေးချက်ပြောပါတယ်နောက်တစ်ချက်ပါတယ်ရင်းကြကိစ္စဟုတ်ဒီဖြစ်စေမဟုတ်ဒီဖြစ်စေရိုဟင်ဂျာကိစ္စကြောင့်ကျွန်တော်တို့နိုင်ငံကတိတ်ခါကြသွားတယ်။ကမ္ဘာလေမှာအရှက်ရသွားတယ်။အဲ့ဒါကိုမခံချင်စိတ်ငါတို့လူမျိုးတွေကဒီလိုပုံစံမဟုတ်ပါဘူးဆိုတဲ့မခံချင်စိတ်ကလည်းနေဦးဒေါ်လာရေးကိုစီလုံးမှုကိုဖြစ်စေတာ။အဲ့လိုမျိုးကမ္ဘာလေမှာတိတ်ခါချအောင်လှုပ်လိုက်ခြင်းဟာယာယီနေတဲ့သူပြည်တွင်းမှာဆက်ရလိုက်အောင်မြင်ပေမယ့်သူရဲ့ impact လို့ခေါ်တယ် consequence backfire နောက်ဆက်တွဲဟာပြည်သူတွေရဲ့စိတ်နှလုံးကိုအလွန်အမတန်ညှို့နှံသွားစေတယ်အရှိတရားအရကမ္ဘာအလယ်မှာငါတို့လူမျိုးကဒါလူမျိုးမဟုတ်ပါဘူးဒီလိုလူတွေကိုခွဲခြားဆက်ဆံတာမဟုတ်ပါဘူးဒီလိုလူမျိုးတို့တတ်တာမဟုတ်ပါဘူးလူသားချင်းမဆန္ဒတာမဟုတ်ပါဘူးဆိုတဲ့မသိစိတ်ကိုနှိုးဆွပေးလိုက်တဲ့အခါမှာနေဦးဒေါ်လာရေးမှလည်းတွန်းအားပါပေးစေတယ်ဒါကြောင့်အခုလုံးညီကုန်တာဒီအချက်၅ချက်နဲ့နေဦးဒေါ်လာရေးဟာလေနီဒီအရှင်ဟုံကိုရောက်နေတာဘသူတော်လို့မှမဟုတ်ဘူးပြောချင်တာဒီအချက်၅ချက်လို့ပြည်စုံနေအားလုံးတော်လို့အဲ့ဒီတည်းမှာတော့အဓိကဒါကိုတွန်းအားပေးလိုက်တာဟာဂျန်စီအများစုကကျွန်တော်တို့နဲ့မတူပဲအများစုဆုံးဖြတ်လိုက်လို့ပဲဂျန်စီအများစုကတိုက်လို့ပဲသူတို့တိုက်လိုက်တဲ့အတွေ့အူအပြောင်းလဲဖြတ်စားဖြတ်တာမတိုက်ရင်ဒါကြီးကစက်မျောအောင်မအဲ့ဒါကိုဒီဂျန်စီးတွေဘလို့စိတ်ပြောင်းသွားသလဲဆိုတာကိုတဆင်ချင်းတဆင်ချင်းကကျွန်တော်ဘဝအတွေ့အကြုံနဲ့တမိုင်းကြောင့်အကုန်မဟုတ်ပါဘူးကျွန်တော်အကုန်မသိပါဘူးကျွန်တော်သိသည်များမှတ်သည်များပြောသည်များဒီအားလုံးကနေတင်ပြပေးလိုက်ရပါတယ်ဒီနေ့ကတော့ရှစ်လေးလုံးမတိုင်ခင်ကိုရထားလိုက်မယ်ညနေချိန်ရှစ်လေးလုံးနောက်ပိုင်းစပါပါရှစ်လေးလုံးနေ့ကနေစပါပါအားလုံးမင်္ဂလာပါ